အဲမဟာဝိပက်ဆိုဝိပက်ဆိုတော့အကျိုးစိတ်ဆိုတော့အကျိုးအောင်မှထည့်ရတယ်နော်ပြီးတဲ့ခါကျတော့ကရိယာကရိယာမှာဇမကကြည့်လိုက်ရင်အာဟိကရိယာ၃ပါရှိတယ်နော်မဟာကရိယာကျတော့လေကရိယာအောင်မှတထည့်လိုက်တယ်၈ပါအဲ့တော့ဒီမဟာကရိယာတွေကဘယ်ထဲမှာပဲပါလဲမဟာကရိယာဇောသိတ်ချက်မှာပဲပါမှာပေါ့ဟုတ်တယ်မလားသူကဘယ်နေရာမှာဖြစ်တာလဲဒီမှာကြည့်မယ်ဆိုရင်ဇောနေရာမှာဖြစ်တာဒီဇောနေရာလေးမှာဖြစ်တာဒီဇောနေရာမှာဟုတ်တယ်မလားဇောလို့ပြောတယ်ဆိုရင်ဆရာမတို့ဘာဝဲကောက်လဲဇောတိုင်းသူရင်ဘာဝဲကောက်လဲအရှိရပါလဲဒီတော့ဒေတာနဲ့ကရိယာပါ Sorry သောစိတ်ကဘယ်နှပါရှိလဲသောစိတ်အလုံးက55ပါတွေ့ကြည့်ပါဦးသောစိတ်က55ပါပါတယ်မဟုတ်တော့စိတ်ဆက်နေပါမဟုတ်တော့စိတ်ချပါဘေးရစိတ်ချပါအတိတ်ဘက်တည်းကအတိတ်တော့ဗတ္တဘာမဟာရူပကုတုငါအရူပကုတုလေးဘေကိုပါဒီတကရူပဝိပက်ငါအရူပဝိပက်လေးကိုရောဂရာစိတ်ရှိပါရူပဝိပက်ရူပဝိပက်လို့ပြောလိုက်တာလားခုနဟုတ်ကဒီမှာဆက်မလို့ကြည့်မယ်နော်ဇောတိုင်းလေးကိုကြည့်မယ်ဇောတိုင်းလေးကိုကြည့်မယ်ဆိုရင်အဓိပတိဇောတက်ခိုင်ဆိုလို့ရှိရင်ဒီဘက်ကပါကရိယာဆက်မကရိယာအဲ့တော့ကုသိုလ်နဲ့ကရိယာဝိပက်ကဖို့စိတ်လည်းပါတာဝိပက်လို့ပြောမယ်ဆိုရင်ဖို့စိတ်လေးပဲပါတယ်နော်ချမ်းသာဒီဘက်အချမ်းမှာကုသိုလ်အကုသိုလ်ပဲနော်ဒီဘက်အချမ်းကုသိုလ်ဖြစ်မယ်အရှိချမ်းကုသိုလ်ဒီကလေးကအကုသိုလ်အောက်ကနော်အခုတူဒီဘက်အနောက်ချမ်းဟာကရိယာနဲ့ဖို့စိတ်လေးပါပဲပါမယ်အဲ့ဒါဆိုဟုတ်ကဲ့ဇောလို့ပြောရင်ဆရာမတို့ကမစင်းစားတတ်ဘူးဆိုလွယ်လွယ်လေးဒီဇောခိုက်မှာဝီသီစဉ်ချလိုက်ဇောခိုက်မှာဘာစိတ်တွေဖြစ်လဲကုသိုလ်အကုသိုလ်ကရိယာစိတ်တွေဖြစ်တယ်ဟုတ်ဘူးလားဇောတိုင်းထောက်မိဆိုဒီဇောကိုစဉ်းစားဒီဇောမှာဘာဖြစ်လဲကုသိုလ်အကုသိုလ်ကရိယာဖို့စိတ်ဒါပဲဖြစ်တာလေဖို့စိတ်ကလည်းဘာလဲဆိုလို့ရှိရင်ဆင်မတို့ကမေဃဝီကြည့်မှာဆိုလို့ရှိရင်ပြောရင်းနဲ့ဟိုဘက်ကနေဒီဘက်ရောက်တာအဲ့တော့ဘယ်လိုပြောမလဲဟိုနားမလည်ရင်တော့ပြန်ပြီးနော်ဆင်မရှင်းရှင်းနဲ့အရှိရဟာဒီဘက်ပြန်ဆွဲထုတ်တော့ဒီဘက်ရောက်လာကဲဟုတ်ပြီဆင်မတို့ဒီပုံမှန်အားဖြင့်ဝီကြည့်စဉ်တစ်ခုတတိမရှိတဲ့ဝိသီစဉ်ပေါ့နော်တတိရှိတာပဲဖြစ်မရှိတာပဲဖြစ်မဟာကုတုနဲ့ဆိုလို့ရှိရင်အရှိမရှင်စေပုဂ္ဂိုလ်တရားကဆိုလို့ရှိရင်ပုံမှန်အားဖြင့်ဝိသီကြီးမှာအာယုံပြောင်းတာမရှိဘူးအာယုံတစ်ခုဝိသီတစ်ခုပဲဘယ်နေရာမှာသွားပြရမလဲမေဃဝိသီကြီးမှာပြမပြောင်းလားပြောင်းတာလားမေဃဝိသီမှာဆိုရင်ဝိသီစဉ်တစ်ခုထဲမှာပဲအာယုံပြောင်းလားမပြောင်းလားအဲ့လိုစဉ်းစားနေအဲ့တော့မက္ကဝီတီကိုစဉ်းစားကြည့်လေမက္ကဆိုလို့ရှိရင်ပရိကံဥပဇာအနုလုံဂောတရပုပြည့်ရခါကြပါလာမယ်မက်ဆေ့ပြီးရင်ဖို့စိတ်လာတယ်အဲ့တော့မက်ဆေ့နဲ့ရှေ့ရအနုလုံတို့ဟုတ်လားအနုလုံတို့ပရိကံဥပဇာတို့နဲ့အာယုံတူလားမတူပါမတူလीအဲ့တော့ဒီဝီချင်းစဉ်တခုထဲမှာအာယုံပြားမှာဆိုလို့ဇောခိုက်မှာမကဝီချင်းရှိမယ်။နောက်ညောဓသမာပဲညောဓသမာပဲဆိုရှင်မယူရှိမှာတင်ခဲ့တယ်။အရှိညောဓသမာပဲစဝင်စားရင်ဘယ်နေရာမှာဝင်ရလဲ။စာရည်ပြန်မေးရနော်။သမန္တရာအနန္တအနန္တရာလीထူးခြားမှုရှိလားဆိုတဲ့ညမှာကျွန်မမိကွန်းတော့မေးခဲ့သေးတယ်။ဖြေတာတော့အကုန်မှန်ကြတာပဲ။ဟုတ်ကဲ့
ခဏရဲ့စိတ်စိတ်တိတ်ကြီးချုပ်တဲ့နေရာမှာသူ့ရှိမှာဘာလဲ။ဘာနဲ့ဝင်စားရလဲ။နေဝတင်ညာနာတင်ညာယရဏဇန်ဇောနဲ့ဝင်စားရဇန်ဇောသောမှာဝင်စားရအဲ့ဒီမှာအာယုံကြောင့်စိတ်စိတ်တိတ်ကြီးချုပ်မယ်။နော်အာယုံလုံးဝမရှိတော့ဘူးစိတ်စိတ်တိတ်ကြီးချုပ်ပါမယ်။ခဏရဲ့ကြာတဲ့အခါဘာပြန်ဘာနဲ့ပြန်ပေါ်လဲ။ဖို့စိတ်နဲ့ပြန်ပေါ်တယ်လေအနာဂမ်မိဖို့အရဟတဖို့ဟုတ်ဘူးလားပြန်ပြီးတော့စိတ်စီစီကြီးပြန်ဖြစ်တယ်ဆိုတော့အဲ့ဒီမှာအာယုံကြီးရပါလေဖို့သိရဲ့အာယုံကပါဖို့သိရဲ့အာယုံကပါမစိတ်ရဲ့အာယုံကိုပဲဆက်ပြီးတော့အာယုံပြုတ်လာပါဆရာဟုတ်တယ်လေနော်အငိမ့်တက်လေးကိုအာယုံပြုတ်တယ်နော်ဆိုတဲ့အခါကျတော့နိဗ္ဗာန်ကိုနော်မက်ကနိဗ္ဗာန်ကိုအာယုံပြုတယ်။ကိုကလည်းဒါပဲအငြင်းတက်လေးကိုယူပြီးတော့အာယုံပြု။ကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ဆင်မရူကအခုပြေရပါလို့ပြောတာ။ခုနကဝိညာဉ်ပေါ့နော်။အဲဝိညာဉ်ကနေကရိယာကိုရောက်သွားကရိယာနေပြီးတော့အခုဆင်မရူပြန်ပြောမယ်ဆိုရင်ရမယ်နော်။အဲ့တော့ကရိယာလို့ပြောမယ်ဆိုဒါဇောနဲ့ဆိုင်သွားပြီ။ဆင်မရူရဲ့ဝိညာဉ်နဲ့မဆိုင်တော့နော်။ဒီဘက်ကရိယာဇောဟုတ်လားနော်။အာဟိကရိယာကတော့အဝဇန်စိတ်တည်ပါမယ်နော်။အဝဇန်နှစ်ခုပါမယ်။ကဲဟုတ်ပြီ။အဲဆိုယူပကုတုသွားမယ်နော်။ယူပကုတု။ယူပကုတုကကြတော့ယူပကုတုကြတော့အကြောင်းလားအကျိုးလား။အကြောင်းစိတ်ပါအကြောင်းစိတ်เนาะအကြောင်းစိတ်အဲ့တော့အကြောင်းစိတ်ဆိုဘယ်လဲဘယ်သင်္ခါရထဲမှာပါလဲပညာပိသင်္ခါရเนาะပညာပိသင်္ခါရလို့ပြောရင်မဟာကုတုနဲ့ယူပကုတုထည့်တယ်เนาะဟုတ်ပြီအဲ့တော့ယူပကုတုပြီးဘာလာမလဲယူပဝိပ္ပ၅ပါးယူပဝိပ္ပ၅ပါးဒီအကြောင်းလားကျူလားဆိုတော့ဝိပ္ပပါတဲ့အတွက်ပါလဲအကျိုးပါအကျိုးပဲเนาะပြီးတဲ့အခါကျတော့ယူပကရိယာ၅ပါးခုနပြောတဲ့ဇောစိတ်ဂျမတော့ပါတယ်เนาะဇောစိတ်ဂျမတော့ပါတယ်သူကကဲဟုတ်ပြီဆရာမတို့ဒီပရိစ္ဆာသမုပ္ပါဒ်အရာဆိုရင်အကြောင်းအကျိုးဆိုလို့ရှိရင်ဒီနှစ်ခုပဲယူရမှာဟုတ်တယ်เนาะအကြောင်းအကျိုးဆိုဒီဘက်ချမ်းတယ်ဒီချမ်းလေးယူမယ်ကရိယာကိုမထည့်ဘူးကဲဟုတ်ပြီအာယူပကုတု၄ပါးเนาะအာယူပကုတု၄ပါးတည်းဘယ်ဘာသင်္ခါရလဲအနေစာဝိသင်္ခါရเนาะအဲ့တော့အာယူပဝိပ္ပ၄ပါးဖြစ်တယ်အာယူပဝိပ္ပ၄ပါးဒီဒါပါလေအာဂတာနေအာဂတာနေစာယတနာအနေစာယရဏနေစာယတနာဝတ္တညာနာတညာရဏဆရာမဆရာမဆုလိုခြင်းနာเนาะဒီအာယူပကုတုပဲဖြစ်ဖြစ်အာယူပဝိပ္ပ၄ပဲဖြစ်ဖြစ်အာယူပကရိယာပဲဖြစ်ဖြစ်ဇန်စိတ်ဒီ၄ပါလုံးအတူတူပဲနော်အာကာသနိသာယနာပဲဖြစ်ဖြစ်ဝိညာဉ်နိသာယနာပဲဖြစ်ဖြစ်ဟဲ့လားပထမအာယူပစိတ်ဒုတိယအာယူပစိတ်တတိယအကုန်လုံးအတူတူဒါပေမဲ့ဘာကွဲသွားရလဲဆိုကုတုကရိယာကုတုဝိပ္ပကရိယာကွဲသွားတယ်အချောင်းအကျိုးအချောင်းကရိယာဆိုတာအချောင်းလည်းမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးဟုတ်သလားမဟုတ်ဘူးလားတဏှိယအဖြစ်ပြောလို့ရှိရင်ကရိယာဆိုတာအကြောင်းလည်းမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးဟုတ်တယ်မဟုတ်ဘူးလားဓမ္မတို့ကအကြောင်းအကျိုးနဲ့ယူမယ်ဆိုရင်ကရိယာဆိုတာအကြောင်းလားအကျိုးလားအကြောင်းလားအကျိုးလားအကြောင်းမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးဘာလို့လဲယဟန္တာကြီးရဲ့စိတ်လေအကြောင်းလည်းမဟုတ်တော့ဘူးအကျိုးလည်းမဟုတ်တော့ဟုတ်လားမဟုတ်ဘူးလားနော်အဲ့တော့ဆင်မရကအဲ့ဒါကိုကွဲပြားပြီးကြည့်မှရှေ့ဟာရဲ့ဆက်လုပ်လို့ရမှာနော်အဲ့တော့ရှေ့ဟာရဲ့ဆက်လုပ်ကြည့်ရမှာအခုဆက်ကြည့်မယ်နော်လောကုတ္တရာစိတ်ကဘယ်နှပါလဲမတ္တိဘာဖူလေးပါမတ္တိဘာဖူလေးပါ၈ပါဟုတ်တယ်နော်အဲ့တော့မတ္တိဘာဘာလဲသတ္တပတိသတ္တပတိမတ္တကရဏဂါမိမေတဒံဟုတ်တယ်နော်မလေးပါဆိုတာအကြောင်းထဲမှာထည့်တာ
ဒါပေမဲ့လူဆေမရုကအခုပရိစ္ဆသမုပ္ပါဒ်ဆိုတာဘာဟုပြတာလဲဘုကိုပြတာလဲတာဟုပြတာဖြစ်တဲ့လောကီစိတ်စီတိကြီးပဲသူပြတယ်ဒီမက်မက်ဆေ့ကိုမထည့်တာလားနော်မထည့်တာဘယ်ညံမှာပါလဲဆိုပထမ်းမှာတော့သူထည့်တာပေါ့နော်အဲဟုတ်ပြီဖူစိတ်လေးပါပူစိတ်လေးပါဒီဒီသင်္ခါရထဲမှာပါလားလားဝိညာဉ်ထဲမှာပါလားဝိညာဉ်ထဲမှာပါတယ်။အဲ့တော့ပုံစိတ်လေးပါသည်ဝိညာဉ်ထဲမှာလည်းမပါဘူး။ဘာဖြစ်လို့လဲ။မျိုးခွန်းထဲမှာတော့မျိုးခဲ့သေးရဲ့လေ။ဘာဖြစ်လို့လဲ။ဝိကုပြဆိုတာမှာ။ဝိကုပြဆိုတဲ့စကားမဟုတ်လို့။နော်ဒီပရိစ္ဆသမုပ္ပါဒ်ကကြတော့ဝိက္ခုပြဆိုတဲ့စကားပရိစ္ဆသမုပ္ပါဒ်ရဲ့ဝိညာဉ်လေးကဝိက္ခုပြလေတာကိုပြဒီဖူစိတ်လေးပါလောကုတ္တရာဖူစိတ်လေးပါလေတာကိုမပြဘူးเนาะဒါကြောင့်မို့လို့ဖူစိတ်လေးပါကိုမထည့်ဘူးလို့ဆိုတာเนาะဆရာမတို့ကဟုတ်ပြီအဲ့တော့ဆရာမတို့ကဆက်ကြည့်မယ်เนาะဆက်ကြည့်မယ်အဲ့ဒါဘာကိုပြကျင်တာလဲဆိုတော့ဓမ္မမိတ်ဆွေတို့ဒီစာရီအများကြီးလိုက်ဒီပြန်ချက်စရာမလို့အပြီးရမှာတော့ဟာဘယ်ခွဲချမ်းစိတ်ကြတတ်တယ်ဆိုရင်စာရီကဒီစာရီပဲဒါကိုအကောက်ကောက်ပြအောင်ကျမပြောပြမှာနော်ဆိုတော့ဒီစိတ်စီစိတ်ကြီးစိတ်ရှက်ဆက်ကူပါတဲ့ဟာပဲဆင်မချုံနှုတ်ပြီးပြောပြတာမဟုတ်ဘူးလားနော်စိတ်ရှက်ဆက်ကူပါဟုပဲအကြောင်းအကျိုးဝိပက္ခရိယာနဲ့ခွဲလိုက်တာဆိုတဲ့အခါကျတော့ကျမတို့ကကြည့်မယ်နော်အဲ့တော့သင်္ခါရလို့ပြောရင်ဒီအရှိအအကြောင်းအကြောင်းนี่အကုန်ပါတာမဟုတ်ဘူးလားလောကီအကြောင်းนี่အကုန်ပါတာမဟုတ်ဘူးလားဒီအာနေစာပြီးသင်္ခါရဒီအကုန်ပါတာမဟုတ်ဘူးလားဒီကြီးရပဲစဉ်းစားမှာလीသင်္ခါရလို့ပြောရင်ဒီကြီးရပဲစဉ်းစားမှာဟုတ်လားမဟုတ်ဘူးလားဒါဆိုရင်အပုံညာပြီးသင်္ခါရဒီမဟာကုသိုလ်ရှိပါယူပါကုသိုလ်ဆိုရင်ပုံညာပြီးသင်္ခါရအယူပါကုသိုလ်လေးပါးဒီဘာသင်္ခါရလဲဆိုတော့ခုနပြောတယ်အာနေစာပြီးသင်္ခါရဟုတ်လားမဟုတ်လားဟုတ်ပါတယ်ဆရာမဟုတ်ပြီအဲ့တော့ဒီဘက်မှာဒီသင်္ခါရတွေကြဒီဘက်ကအကျိုးတွေကဘာတွေဖြစ်တယ်လဲသူကဒီလိုနေတာအဲ့တော့ဒီအကျိုးဝိညာဉ်ကဘာတွေဖြစ်မလဲဆိုတော့အကျိုးဝိညာဉ်အခုကဘာတွေရှိလဲအာဟိကုတလဝိပယ်၈ပါးအာဟိအကုတလဝိပယ်ခန္ဓာပါမဟာဝိပယ်၈ပါးယူပါဝိပယ်၅ပါးအာယူပါဝိပယ်၄ပါးဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်ဆရာမအဲ့တော့ဆရာမတို့ကကြည့်မယ်နော်ဆရာမတို့ကကြည့်မယ်ဆိုရင်တစ်ခုချင်းစီခွဲကြည့်မယ်တစ်ခုချင်းစီခွဲကြည့်မယ်ဆိုရှေ့မှာလေဆရာမတို့စာအုပ်တိုင်းတင်ခဲ့တာပဲဒါပေမဲ့တိတ်ပြီးတော့ရှင်းလင်းဖို့မရဘူးမရှင်းတဲ့အတွက်ကြောင့်သူအခုစာမေးလိုက်တဲ့ဆရာမအမားတွေတွေ့နော်အမားတွေတွေ့တာဖြစ်တဲ့ကြောင့်မလို့ပြန်ရှင်းပြနေတယ်။အဲ့တော့စာမင်းပွဲမှာစာချက်ဆရာမလို့အဘိဓမ္မာတော့ဟောက်ပဲပြန်စဉ်းစားရမှာပဲနော်။ဆိုတဲ့အခါကျတော့အခုအကျိုးစိတ်မှာအာဟိကုတလဝိပက်ကဘယ်သင်္ခါရကြောင့်ဖြစ်တာ။ဖြစ်ပါ။ပုံညာဘိသင်္ခါရကြောင့်ပါ။ပုံညာဘိသင်္ခါရကြောင့်ဖြစ်တာ။နော်ပုံညာဘိသင်္ခါရကြောင့်ဖြစ်တာ။ကဲဟုတ်ပြီအာဟိအကုလခုနှစ်ပါးဩဘာဘာကြောင့်ဖြစ်တာအပုံညာဤသင်္ခါရအပုံညာဤသင်္ခါရနော်အပုံညာဤသင်္ခါရဆိုဒီရှိမှာအကုသူ12ပါးပေါ့ပုံညာဤသင်္ခါရဆိုခြားတယ်ဆိုဒါဒီကြောင့်ဒီပုံညာဤသင်္ခါရနှစ်ခုကြောင့်ဘာထပ်ဖြစ်တယ်လဲဒီမှာအာဝိပတ်စိတ်ရှင်ဘာရောပါဝိပတ်၅ပါးနဲ့အရောပါဝိပတ်၄ပါးပါဆရာပုံညာဘိသင်္ခါရကြောင့်ဆိုရင်မဟာဝိပယ်၈ပါးဝိပယ်ဝိပယ်၅ပါးထပ်ဖြစ်တယ်ဟုတ်တယ်နော်အာနေစာဘိသင်္ခါရကြောင့်ဆိုရင်ဘာဖြစ်ပါဖြစ်တယ်အာရောပါဝိပယ်၄ပါးထပ်ဖြစ်ပါတယ်ဆရာမအာယူပါဝိပယ်၄ပါးဖြစ်တယ်အဲ့လိုခွဲသိရမယ်ဆိုတဲ့အခါကျတော့ကဲဟုတ်ပြီဆရာမတို့ဒီဝိညာဉ်တို့ပြောလို့ရှင်ဒီရီကုန်ပါတယ်ဝိပယ်ဝိညာဉ်နေကုန်ပါတယ်ဟုတ်လားမဟုတ်လားဟုတ်လားမဟုတ်ဘူးလားဟုတ်ပါပါ
ဟုတ်တယ်နော်အဲ့တော့ပေါင်းကြည့်မယ်ဒီ8ရက်9ရက်ပေါင်းတော့ဘယ်လောက်35ဒီ8ကလေးနဲ့9 8နဲ့ထပ်ပေါင်းတော့23ဒီ9ပါးလေးနဲ့ပေါင်းတော့8ပါး28ဒီ4ပါးနဲ့ပေါင်းတော့32ပါးပါဆရာမ32ပါးနော်32ပါးวิปัสสนาပြောရင်ခိုစိတ်၄ပါးပါမယ်လောကုတ္တရာမဟုတ်လို့စဉ်းစားပါမစဉ်းစားဘူးလောကီวิปัสสนาပဲစဉ်းစားမယ်ဒါကြောင့်မလို့ဝิญญาณလို့ပြောရင်ဒီဝิญญาณนี่ကုန်ပါမယ်32ပါးဟုတ်ပြီเนาะအဲ့တော့သင်္ခါရပစ္စယဝิญญาณဆိုလို့ရှိရင်32ပါးလုံးပါတည်เนาะအဲ့တော့32ပါးလုံးပါတဲ့နေရာမှာဘာလဲဆိုတော့ဒီကဘယ်ဝိညာဉ်ဒီပဝတိတက်တက်မှာဖြစ်တာလဲပြန်စဉ်းစားမယ်အဲ့တော့ဆင်မရယ်မှာကြည့်လိုက်အာဟိကုတလဝိပြန်စားဝိညာဉ်နော်အဲ့ပြန်စားဝိညာဉ်တမ္ပရိဆိုင်သောမနတတံပိရဏဥပိ္ပခတံပိရဏမှာဘေဟာတိပဋိတန်ဒီစိတ်ဖြစ်တယ်လေဘယ်ဝိညာဉ်ဒီပဋိတန်ဒီစိတ်ဖြစ်ဥပိ္ပခာတန်တိရဏ။နော်။အဲ့တော့ဥပိ္ပခာတန်တိရဏလေးကြီးဗာလဲကျမအနီရောင်လေးနဲ့ကြရတာဒါလေးနော်။ဥပိ္ပခာတန်တိရဏလေးကြီးပဋိကံဒီခါမှာလည်းဖြစ်တယ်။ပဝိတိခါမှာလည်းဖြစ်တယ်။အမှန်ပြောရင်ဒီအာဟိကုသလစိတ်ကြီးဒီဘယ်နည်းဘယ်အချိန်ခါမှာဖြစ်တာလဲ။ပဝိတိမှာလားပဋိကံဒီမှာလား။ဘဝတည်ပါပါဆရာဘဝတည်ဒီဝိသိစိတ်စဉ္တန်းဒီဖြစ်တဲ့နေရာမှာဖြစ်တာမှုပုပြဒီမှာအတိတကဝင်ကသရဏဘဝင်ကုပစ္စယကင်စာဒါရဝဇန်သက္ခုဝိညာဉ်တမရိဆိုင်တန်တိရဏမဟုတ်ဘူးလားဘုံသောအဲ့တော့အဲ့ဒါဟာဒီစိတ်စဉ္တန်းလေးကြီးဖြစ်သွားတိုင်းဖြစ်သွားတိုင်းစိတ်ရှိဒီအတိတဘဝရနေစနော်ဒီဒီခြေရအကုန်လုံးကပါလေဝိပဿနာတန်တိရဏစီခြေရဝိပဿနာဒီဇောစိတ်ကဘယ်ဘယ်ရလေဒီဇောစိတ်ကြီးအကြတော့ဘယ်နေရာဟာခုနဇောဇောတိုင်းအောင်ထူခဲ့ပြီဒီဇောစိတ်ကြီးကဘာတွေဖြစ်မှာတော့ကုတ္တရေကရိယာတွေပါဆရာမကုတ္တအကုတ္တကရိယာကတော့အကုန်တော့ကဲ။ကရိယာဝိပတ်ထဲမှာဆိုရင်တော့ဖို့စိတ်ပေါ့။ဟုတ်ဘူးလား။ဟုတ်လားမဟုတ်ဘူးလား။ဟုတ်ပါရဲ့။အဲ့လိုခွဲပြီးကြည့်နေရမယ်နော်။အဲ့လိုခွဲပြီးကြည့်မှဓမ္မမိတ်ဆွေတို့ကစာဖြေတဲ့အခါဘယ်နေရာဆွဲထုတ်ရမယ်ဆိုတာသိမှာ။ဆိုတဲ့အခါကျတော့ဆရာမတို့ဒီဝိညာဉ်လေးဒီသင်္ခါရဖြစ်ဆရာဝိညာဉ်ဒီဘယ်ရလဲဆိုရင်ဝိပဿစိတ်ကြီးပဲယူတာအဲ့ဒီဝိပဿစိတ်ကြီးရဲ့မှာသူကခုနပြောတဲ့ဘယ်အရာဒီပဋိတန်ဒီလဲဘယ်အရာဒီပတုပုဂ္ဂတိကမလာမှာဖြစ်တာလဲဘယ်အရာဒီပဋိတန်ဒီပဝိတိမှာဖြစ်တာလဲဆိုတော့ကိုကသိရတယ်ဆိုတော့ဒီအာဟိကုသလ၈ပါးလုံးပြီဝိပဿ၈ပါးအာဟိကုလဝိပဿ၈ပါးလုံးပြီဒီ၈ပါးလုံးပြောတယ်နော်ဒီ၈ပါးလုံးပြီဘယ်ကာလမှာဖြစ်တယ်လို့ယူဆတယ်ပရိသန်တွေရောပိဉ္စဝိညာဉ်ရောအပရိသန်တွေရောပဝတိရောဟုတ်တယ်ဒါဖြစ်လဲဆိုဒီဟာ၈ပါးလုံးကြီးအဝိတိကာလမှာလည်းဖြစ်တယ်ဥပိ္ပခာတန်တိရဏလေးကြီးအတိကျန်ဒီကံမှာဖြစ်တယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီဟာအကုန်ချုပ်ပြောမယ်ဆိုရင်ပဋိကျန်တွေရောပဝတိရောပါတယ်ဒါပေမဲ့ပဝတိတက်တက်လို့ပြောမယ်ဆိုရင်ဘယ်ဟာလေးကိုပဲနှုတ်ရဥပိ္ပခာတန်တိရဏလေးကိုနှုတ်ရနှုတ်ပြီးပြောရမယ်ဒါပဲအဲ့ဒါကိုဓမ္မမိတ်ဆွေစဉ်းစားနိုင်ရင်မျိုးဝဖြေနိုင်ဟုတ်ပြီအာဟိအကုသလဝိပက်ခုနှစ်ပါးဆိုလို့ရှိရင်သူဒီသောမနတတဏ္ဏဒီနှုတ်လိုက်တယ်ဒါပေမဲ့လို့သူဒီလည်းခုနပြောတယ်လို့ဥပိ္ပခာတန်တိရဏလေးမပါဘူးလား
ဟုတ်ပါတယ်အဲ့ဥပ္ပခာတန်တီရနာလေးကြီးတဲ့ခုနလိုပဲပဋိတန်ဒီဟောဝိတိရောပါတယ်ပါတယ်ဆိုကြမှုလို့ပဝိတိတက်တက်လို့ပြောမယ်ဆိုရင်အာဟိအကုလဝိပ္ပမဘယ်ဟာဦးပဲယူရမှာပင်စာဝိညာဉ်နဲ့တံပရိဆိုင်အေးအဲ့လိုကြည့်ရမယ်ဒီနှစ်ခုကိုပဲယူရမယ်ပင်စာဝိညာဉ်နဲ့တံပရိဆိုင်ကိုပဲယူရမယ်နော်ပြောမယ်ဆိုရင်တော့6ပါးပေါ့ဟုတ်ပြီနော်ဟုတ်ကဲ့ဟုတ်ပြီဒီမဟာဝိပ္ပယ7ပါးဆိုတာဘယ်ဘယ်ရလဲပရိတန်ဒီပရိတန်ဒီပရိတန်ဒီတစ်ခုပဲလားဒီရဲ့ပေါက်တိလည်းရှိတယ်ပဝိတိလေမရှိပါဝိတိမရှိဘူးပရိတန်တွေပဲကဲဟုတ်ပြီဆရာမတို့ဒီဘက်ကိုပြန်စဉ်းစားမယ်เนาะအဲ့ဆိုရင်ဒီခုကြည့်စဉ်လေးကိုစဉ်းစားမယ်ဒီမဟာဝိပ္ပယ7ပါးဝိကြည့်စဉ်လေးမှာဒီပဋိစ္စံဒီမှာမဟာဝိပ္ပယ7ပါးဖြစ်တယ်ပြီးရခါကျဒီဝိကြည့်စဉ်လေးမှာမဟာဝိပ္ပယ7ပါးရှိမရှိကဲဒီကနေစလာမယ်เนาะခုနအာဟိကုတလာအာဟိအကုတလာမှာမဟာဝိပ္ပယ်မပါတာကျင်းတည်ဒီဇောမှာမဟာဝိပ္ပယ်ပါလားပါပါလေဆရာမဇောမှာမဟာဝိပ္ပယ်ပါလားပါဦးဆရာမပါဘူးတရားယုံမှာတရားယုံမှာပါပါလေဆရာမအဲ့တော့ပဝိတိလားပဝိတိတက်တက်လားပဋိစ္စံဒီတက်တက်လားမဟာဝိပ္ပယ်ကအဝိတိတက်တက်ပါဆရာမဒါဆိုပဋိစ္စံဒီမဖြစ်ဘူးပေါ့ဖြစ်တယ်ပရိသတ်ဖြစ်ပါတယ်ပရိသတ်လေးဖြစ်တယ်ပဝိတိမှာဆိုရင်တရားယုံကာမအာယုံနေအာယုံပြုတယ်ကာမဇောတွေကြတဲ့အချိန်မှာတရားယုံဖြစ်တဲ့အချိန်မှာမဟာဝိပက်ပါတယ်နော်မဟာဝိပက်ဖြစ်နိုင်တယ်ပေါ့ဟုတ်လားမဟုတ်လားပါတယ်အဲ့တော့မဟာဝိပက်ဒီပဋိသန္ဓေရောပဝိတိရောဖြစ်နိုင်တယ်နော်ဒါ just ဒါဆိုရင်ပေါ့ပဝိတိတက်တဲ့ဆိုရင်မဟာဝိပ္ပယ်ပါအောင်လားဝိတိတက်တဲ့ဆိုရင်ပါပါအောင်ပါဘူးเนาะပဝိတိရောပဋိတန်ဒီရောသူကဖြစ်နိုင်တယ်ဟုတ်ပြီဆက်သွားမယ်เนาะယူပါကုတု5ပါးကြောင့်ဖြစ်တယ်ယူပါဝိပ္ပယ်5ပါเนาะအဲ့ယူပါဝိပ္ပယ်5ပါးဒီပဋိတန်ဒီရောပဝိတိလားပဋိတန်ဒီပဝိတိနှစ်မျိုးလုံးပါတာမပါအောင်ဘယ်ရမပါတာလဲပဝိတိမပါအောင်ပဝိတိမပါဘူးเนาะအဲ့တော့ပဝိတိမပါဘူးခုနစိတ်အစဉ်တန်းဒီမှာကြည့်ရင်ယူပဝိပ္ပယ်ထည့်လို့မရဘူးเนาะသူကကာမအာယုမဟုတ်ဘူးเนาะတရားယုံထဲမှာလည်းမပါဘူးเนาะအဲ့တော့ယူပဝိပ္ပယ်ဒီပဋိတန်ဒီတက်တဲ့ဟုတ်ပြီနော်အဲ့လိုစဉ်းစားမယ်အဲ့တော့အာနေဇာတိအာယူပါကုသိုလ်၄ပါးဆိုတော့အာနေဇာတိသင်္ခါရကြောင့်အာယူပါဝိပ္ပ၄ပါးဖြစ်တယ်ဟုတ်တယ်နော်ဒီတော့အာယူပါဝိပ္ပ၄ပါးဒီခုနလိုပဋိသင်္ဍေလားပဝိတိလားပဋိသင်္ဍေပဝိတိလားပဋိသင်္ဍေပဋိသင်္ဍေနော်ပဝိတိရောပေါင်းကျင်းတည်လားကျင်းတည်ရဲ့ထင်တယ်ပါတယ်ထင်တယ်ဆင်မနော်အမှန်တကယ်ရတော့ဆင်မတို့ကပြောမယ်ဆိုလို့ရှိရင်ဒီဇောအစဉ်ဒီမှာခုနကညံ့မှာနော်ဒီညံ့မှာသွားပြီဆိုဒီဘဝင်နေရပါလားဒီပုံရင်လေးရပါတယ်ပုံရင်လေးရပါဖြစ်ပုံရင်ကဘာစိတ်လဲဆိုမသိဘူးပဝိင္က19ပါးလေ19ပါးလေဘိက္ခတံတိရနာ
ဘဝင်တဲ့ပဋိတန်နေနဲ့တူလားမတူလားဟုတ်ပါတယ်စကုပ်ပါလေဒီစကုပ်ကတော့တည်တယ်မိတ်ပါမာဝိပင်ပါစာရီပြန်တွေ့နေရနော်ငါအဲ့ဒီတော့ပဋိတန်ပါလေဆရာမအတန်းကြီးတယ်ဆိုပေမဲ့အတန်းကြီးတယ်ကျူးလာတယ်ဆိုပေမဲ့အခြေခံအဘိဓမ္မာပဲအဘိဓမ္မာကိုမေ့လို့မရဘူးမေ့တာနဲ့အကုန်တိုင်ပတ်ပြီးရအောင်လို့နော်အကုန်တိုင်ပတ်ပြီးခေတ္တတန်တီတာနော်ဒီဘဝင်ဒီယူပဘုံမှာအဲ့ဘဘုံမှာဖြစ်လားမဖြစ်ဘူးလားဖြစ်တယ်ဒီဖြစ်တယ်ဆိုပုဝိတိပါလားမပါဘူးလားပါပါရဲ့ဟုတ်ပါတယ်ဟုတ်ပါတယ်နောက်အဖြေရနော်အဲ့တော့ဆိုတော့တစ်ခုပဲရှိတယ်ဆရာမကမေးခွန်းမှာကြည့်လိုက်မယ်ဆိုရင်ပဝိတိတက်တဲ့ဆိုရင်ပဋိသင်္ဍီတွေကုံနှုတ်လိုက်ပဋိသင်္ဍီတက်တက်တော့မမေးဘူးပေါ့နော်ပဝိတိတက်တက်လို့ပြောရင် तू อ่ะအဲ့ဒါပဲမေးရပဝိတိတက်တက်လားတက်တက်မဟုတ်ဘူးလားပဲမေးရဆိုတော့ဘဝင်ကြီးရှိတဲ့မြတ်နော်မဟာဝိပ္ပတိယဘာကြီးအဲဝိပ္ပတိယဘာကြီးဖြစ်မလဲဟိုပဋိသင်္ဍီစိတ်ကြီးကဘဝင်ကြီးရှိတဲ့မြတ်ပဝိတိကာလမှာဖြစ်မဖြစ်ပဝိတိဖြစ်တာပေါ့ဖြစ်တယ်နော်အဲ့လိုမျိုးဒါကခုကဘယ်ရနေလာလဲဆိုတော့ခုအစင်းစားရတယ်နော်အဲ့ဒါကိုပြောတာဆရာမပြောတယ်မှန်နေမှန်နေသူတို့ရှိရနေလို့ဆရာမအမားကြီးပြောတယ်အမလေးမှန်တာပဲဆိုတော့သွားပြီနော်ဆရာမကလေဟလာဓမ္မမိတ်ဆွေတို့နားလေလားနားမလားသိကျင်တယ်နော်သိကျင်တယ်အဲ့တော့ဆရာမကမှားနေရင်လည်းမိခွန်းထဲမှာထည့်ပြီးတော့မေးကျင်မေးမှာပဲနော်အဲ့တော့ဆရာမကဒါလေးကိုဓမ္မမိတ်ဆွေတို့သိကျင်တာသိစေကျင်တာနော်အဲ့တော့ဒီပဋိသင်္ဍီစိတ်ကြီးဒီဘဝင်နေနဲ့ပဝိတိမှာပါတာပဲเนาะအဲ့တော့ဘဝင်နေနဲ့ပဝိတိမှာပါတဲ့အကြောင်းသူဒီပဋိသင်္ဍီပဝိတိဖြစ်တယ်เนาะဥပိ္ခာတံဒီရဏတွေဒီလဲဝိဓုစင်နေမှာပါတယ်ဥပိ္ခာတံဒီရဏဝိဓုစင်မှာပါတဲ့အကြောင်းမျိုးတို့သူဒီပဋိသင်္ဍီလဲဖြစ်တယ်เนาะဝိရိယစင်မှာလည်းတန်တိရဏအနေနဲ့ပါတယ်ပြီးတဲ့အခါကျဘဝင်ဒီမှာလည်းပါတယ်ဒါကြောင့်မို့ဘဏ္ဍာဏလေးဒီပါဒီမမေးဘူးလားငငယ်တော့အပြီးရမှာတော့ဘဏ္ဍာဏဖြစ်တာလေးလို့နော်ရှင်းလေးရရမဟုတ်ဘူးလားပဋိဒဏ္ဍီဌာနဘဝင်ဌာနသုတိဌာနဟုတ်တယ်မလားတန်တိရဏဌာနဟုတ်တယ်နော်အဲ့တော့ဆရာမတို့အဲ့လေးကိုပြန်စဉ်းစားရမယ်ပြန်စဉ်းစားရမယ်ဆိုတော့အခုဆရာမတို့ကအကျိုးဝိညာဉ်နေရာမှာဆရာမတို့ကပတိကံဒီလားပဝတိတတလားမေးရင်ခုနပတိကံဒီစိတ်ကိုနှုတ်ပြီးပြောရမယ်သူတို့ကပတိကံဒီရောပဝတိရောနှစ်မျိုးလုံးဖြစ်နိုင်လို့အာယူပါလေးဝိဘက်လေးဒီလဲပတိကံဒီပဝတိနှစ်မျိုးလုံးဖြစ်တယ်သို့တော့သူဒီအပေါ်ကအာဟိကုဒလဝိဘက်တို့အာဟိအကုလဝိဘက်တို့ရမရအာယူပါပုံမှာတာဟိယောဘာလို့မရအကြောင်းရှိရမယ်လေဘာလို့မရလဲဆိုတော့ဖြေရမယ်အကြောင်းရှိရလေဤပြစဝိညာဉ်တို့တမ်ဒိဇိုင်းတို့တော်တည်ရဘာကြောင့်ဖြစ်တာတုန်းပြစဝိညာဉ်ကဘယ်ကနေဖြစ်တာလဲ။ဟိုရုပ်မရှိလို့။အဲရုပ်မရှိဘူး။ရုပ်မရှိ။နာရီမရှိဘူးလေ။ရုပ်မရှိဘူးလေ။ဘယ်လိုလုပ်သွားပြီးတော့နော်။အဲ့တော့ရုပ်မရှိတဲ့အတွက်ကြောင့်မို့လို့သူဒီဒီစိတ်ကြီးမဖြစ်ဘူး။နော်သူဒီမနောဒွါရဝိကြီးပဲဖြစ်မယ်။ဒါမှဟာရယဝတ္ထုကိုမမှီဘူး။နော်အကြေဝတ္ထုမမှီဘူးတလူလူတည်ရမှာပေါ့ဟုတ်တယ်နော်အဲ့တော့ယူပဘုံမှာဆိုရင်ရောဒီအာဟိကုဒလရဲ့ဝိပတ်ထဲကဘယ်ဟာတွေဖြစ်မှာရောဧဇဝိညာဉ်သကုဝိညာဉ်သောတာရဲ့သကုရဲ့သောတာရဲ့ဖြစ်မယ်အေးဟုတ်တယ်အဲ့တော့သကုရဲ့သောတာရဲ့ဖြစ်မယ်ဆိုတော့ဉာဏ်နဲ့ပင်စားဝိညာဉ်သုံးပါဦးနှုတ်လိုက်လို့ချင်းဒီပုတ်ယူပဘုံမှာပဝတိတည်းရမလားမရဘူးလားအာရရယ်အဲ့တော့အာဟိအကုလဝိပတ်မှာလည်းဒီလိုပဲပြင်စဝိညာဉ်တမ္ပတိဆိုင်နေရနေပြီးတော့ဘာအောင်နှုတ်မလဲသကုနဲ့သောတာနဲ့နှုတ်ရမှာပါသကုနဲ့သောတာနဲ့ကိုခြံပြီးကျန်တဲ့၃မှနှုတ်ရမယ်ကျန်တဲ့၃မှနှုတ်ရမယ်အဲ့လိုမျိုးတော့မယ်ဟုတ်တယ်မလားနော်ဟုတ်ပြီနော်အဲ့တော့ကျမတို့ဒီ
ခုနပြောလို့မိငုံနဲ့အဖြေကိုပြန်သွားမယ်နော်အဲ့ဒါလေးသိရင်ဖြေလို့ရတယ်နော်အဲ့ဒါလေးသိရင်ဖြေလို့ရပြီဆိုတော့ခုနမိငုံနဲ့ဖြေကိုပြန်သွားမယ်ဘိုင်ဘာကုတွေကအမေးလေးကိုပြန်သွားမယ်နော်သင်္ခါရပြစ်စရာဝိညာဉ်ဉာဏ်ရမယူတဲ့နာဖို့စိတ်လေးပါခုနပြောတဲ့ဝိကူပြဆိုရာစကားဖြစ်တော့ကြဝိညာဉ်အရာဝိကူပြဆိုရာစကားဖြစ်တော့ကြဒါကလူတိုင်းမှန်တယ်နံပါတ်2သင်္ခါရပစ္စယဝိညာဉ်ဉာဏ်ယူပဘုံ၌ပဝတိအခါတက်တဲ့ဖြစ်နိုင်သောဝိညာဉ်စိတ်ညာကိုရည်တွက်ပြပါဆိုလို့ရှိရင်အဲ့တော့ရည်တွက်တော့ဘာဖြစ်လဲခုနဆက်မပြောခဲ့တဲ့ဟာသတ္တဝိညာဉ်တွေသမတိတ္တံတိရဏသောတိတ္တပေါင်းတော့ခုနပါတော့ဝိညာဉ်စိတ်ညာဖြစ်ပါဒီပေါ့ဟုတ်တယ်နော်အဲ့ဒါခုနကဆရာမပြောတဲ့တွေရပဲပြန်စဉ်းစားရင်ကိုယ့်ဘာကိုအဖြေထွက်တယ်ကြက်စရာမလိုဟုတ်တယ်မလားဒါတွေကပိုင်မိသားမလားအပြီးဓမ္မတို့ကဂုံကြီးတွေဘာတွေတောင်ထွက်ရင်ထွက်ခဲမှာပြောလို့မရဘူးဓမ္မမေးစေဟုတ်ပြီအဲ့တော့နံပါတ်2အမေးကိုသွားမယ်တဘာဝအားဖြင့်မဆန့်ကျင်သောအကြောင်းဖြစ်သည့်ရှိရှိသောဝိစာစသည်ကိုဒီနောက်နောက်သောဝိစာစသည်ကိုအဘယ်ပစ္စယတတိဖြင့်ကျေစုပြုသည်နည်းတဲ့နော်အဲ့တော့ဇောလို့ပြောပြီနော်ဇောလို့ပြောပြီဆိုတော့ဘယ်ညာလဲဆိုတော့ဆင်မရူကခုနဝိသုစင်ပြီပေါ့တိတဝင်ပွင့်ကသနာပွင့်ကုပြီစရာအဲ့မှာဇောဇောခုနှစ်ချက်စင်းမှာနော်ရှိရှိသောဟာနောက်နောက်သောကျေစုပြုသောအားဖြင့်ဆိုတော့သူကဘာတတ်ပြည့်ညက်သွားမလဲဆိုလို့ရှိရင်ဒီရှိသောလေးကနောက်နောက်တော့ဟုတ်လားကျေးဇူးကြည့်တာဘာတတ်ပြည့်ညက်သွားလဲဆိုတာလူတိုင်းမှန်ပါတယ်နော်အနန္တရာသမန္တရာအနန္ဒူပနိတယအာတိဝနာနတ်တိဝိကရနော်ရှိရှိသောလေးကနောက်နောက်တော့သောဖြစ်ဖို့ကျေးဇူးပြုပြီးတော့မှသူကချုပ်ပြောက်သွားတာနော်ကျေးဇူးပြုပြီးမှချုပ်ပြောက်သွားတာအာတိဝနာဆိုရင်ရှိရှိသောကနောက်နောက်သောပူပြီးတော့အာကောင်းအောင်လို့ဟုတ်လားကျေးဇူးပြုပြီးတော့မှသူကချုပ်ရောက်သွားအဲ့တော့ဒါလေးကဒီတိုင်းမှန်တယ်အဲ့တော့နံပါတ်ခါခွေးနှစ်ခါခွေးကမျက်မမြင်ပုဂ္ဂိုလ်ဒီလမ်းမှန်လမ်းမဟုမတိပဲသွားမိတကယ်သူကုထုစဉ်ပုဂ္ဂိုလ်ဒီအဘေ၌တွေ့ဝီအဘေသူမှားရင်းစွာကြံစားသည်နည်းတဘောချင်းမြဖြည့်စုပါတဲ့နော်အဲ့တော့ဆရာမတို့ကအဲ့ဒါအဲ့ဒါကတော့ဖတ်ဆောက်ပြရဟာလေးကိုပဲကြည့်ပြီးရေးရတာဖြစ်တယ်ဆိုတော့ဖတ်ဆောက်ပြရကြတော့ဖတ်ဆောက်ပြရသုတိနော်သုတိမှာဒီဝင်ရင်ဘာဖြစ်လဲအတ္တကံဝစီပြောက်သွားတယ်ပဋိဒဏ်ဒီမှာဒီဝင်ရင်ခြားဘွားမှဤဘွားမှခြားဘွားလို့ကြောင်းလာတယ်ဒါမဲ့ဓမ္မမိတ်ဆွေဖြေတာတကူကင်းစီကိုချဲ့ပြီးဖြေတာမှန်ပါတယ်เนาะကျမဒီမှာချုပ်ပြီးတော့ရေးလိုက်တာเนาะဟိုတခုချင်းစီသုတိမာတူဝီရောပုဂ္ဂိုလ်ဒီအတ္တကောင်လေးကဘယ်လိုဆိုဒါအပုမှန်ပါတယ်เนาะအဲကျမဒီမှာချုပ်မျိုးအချင်းမျှဆိုတော့ချုပ်ပြီးတော့ရေးလိုက်တဲ့သဘောပဲဒီကတော့အတ္တကောင်လေးဖြစ်ပြီးဖြစ်ပြီးနေရဦးကြာကြည့်เนาะအတ္တကောင်လေးဖြစ်ပြီးနေရဲ့လို့အယူမှားတာမှားရင်းစွာကြံစားတာပါပဲနောက်ဆုံးကြတော့ဟုတ်တယ်မလားเนาะဆိုတော့အရာလေးဦးစင်မအချင်းယုံလေးရေးလိုက်တာပါ။เนาะဆောင်းဝဲမှာတော့စင်မလူနေမှာမဟုတ်ပါဘူး။စင်မတည်စီနေတာအတ္တကောင်ကြီးရပဲအကုန်ဖြစ်နေရဆိုတဲ့သဘောတည်းတည်စီနေတာ။ကဲဟုတ်ပြီနံပါတ်3ကကြီး။တတိယအာရူပစိတ်ကိုအာယုံကြည့်ပြီးသုတိစိတ်ကြတော့ပုဂ္ဂိုလ်ဤသုတိနံပဋိတန်ဒီအာယုံနမိတ်တို့ဖော်ပြပါ။เนาะအဲ့တော့ဒီဟာလေးကတော့မှန်တဲ့လူတွေမှန်တယ်ပေါ့။ဟိုနည်းနည်းလေးလွဲတဲ့လွဲလွဲတယ်ပေါ့နော်ဆိုတော့တတိယအာရူပစိတ်လို့ပြောရင်ဘာလဲတတိယအာရူပစိတ်ကဘာလဲအာကိဉ္စညာယတနာစိတ်နော်အာကိဉ္စညာယနာစိတ်ကိုဘယ်သူကအာယုံပြုတာဘယ်စံသောအာတညာအာယုံပြုတာမေဝအတညာပြုပါပါစအကင်းစညာလည်းနာစိကူအာယုံပြုတဲ့စိတ်ကြီးစံသောဒီဘောတင်ရတဲ့အတိုင်းပဲဟုတ်လားမဟုတ်လားနော်အဲ့တော့ဒီဘောတင်ရတ
ညာယတနာစိတ်ဖြစ်တဲ့အတွက်ကြောင့်မို့လို့သုတိဏပဋိဒဏ်ကြီးကဘာနဲ့ဖြစ်မှာလို့အဖြေကနိဝတညာနာတညာယေနပဋိဒဏ်ကြီးဖြစ်မှာပေါ့မဟုတ်ဘူးလားအာယုံကကြတော့အတိတ်အာယုံအတိတ်ဘာလဲတတိယအာယုပါစိတ်နော်အတိတ်တုန်းကဖြစ်ခဲ့တဲ့တတိယအာယုပါစိတ်ကိုအာယုံပြုတာလေအဲ့တော့အတိတ်အာယုံပေါ့အဲ့ကမ္မနမိတ်လို့ပြောရင်ကမ္မနမိတ်ဟာတတိယအာယူပါစိတ်ပဲပေါ့ဟုတ်တယ်နော်ဆိုတဲ့အခါကျတော့အဲ့တော့နမိတ်ဆိုရင်ကမ္မနမိတ်နော်ဟုတ်ပြီခါပြီတေဂာနီအခြေအဝိသင်္ကန်းတူပြီးတော့ပုဂ္ဂိုလ်ဤသုတိနံပဋိတန်ဒီအာယုံကိုရွေးထုတ်ပြပါတဲ့နော်အဲ့တော့ဒီကံဒီအဝိသင်္ကန်းတူပြီးတော့ပုဂ္ဂိုလ်ဤသုတိဏံပဋိဒဏ်ဒီအာယုံနဲ့ဆိုတော့အဝိသင်္ကန်းတူရဲ့ပုဂ္ဂိုလ်ရဲ့ပဋိဒဏ်ဒီအာယုံကဘာဖြစ်ပစ္စုပ္ပန်အာယုံเนาะပစ္စုပ္ပန်အာယုံရှိတော့ပဋိဒဏ်ဒီเนาะပြီးတော့ထိုလူတန်းချိန်၌ဖြစ်တော့ကာယဝိညာဉ်စိတ်ကြောင့်ဝိညာဏပစ္စယနာမယူပံယရုပ်ကိုဖြစ်စေနိုင်ပါသလားတဲ့အဲ့တော့ကာယဝိညာဉ်စိတ်ကြောင့်ရုပ်ကိုဖြစ်စေနိုင်ပါလားဆိုတော့တချို့ကမဖြစ်စေနိုင်ပါတချို့ကဖြစ်စေနိုင်နေအဲ့တော့ဓမ္မရကကြည့်လိုက်မယ်ကာယဝိညာဉ်ဆိုတာဘယ်နေရာမှာဖြစ်တာဒီနေရာကာယဝိညာဉ်ကဘယ်မှာဖြစ်တာဒီထဲမှာလားကာယဝိညာဉ်ဒီအကျိုးထဲမှာကြိယာထဲမှာလားဘာမှလဲကာယဝိညာဉ်အဟိတ်မှာပေါ့အဟိတ်မှာထဲမှာအကျိုးထဲမှာအကျိုးထဲမှာအဟိတ်နော်အဟိတ်ဒီပြင်စဝိညာဉ်ထဲမှာကာယဝိညာဉ်လေးပါတယ်ပြင်စဝိညာဉ်ထဲမှာဟုတ်လားမဟုတ်ဘူးလားပြန်စားဝิญဉ်ပါလားပါဘူးလားပြန်စားဝิญဉ်ထဲမှာကာယဝิญဉ်လေးပါတယ်နော်ပါလေနော်အဲ့တော့ဒီသာသက္ခုကနေစားပြီးကာယတိပြန်စားဝิญဉ်သက္ခုကနေစားပြီးကာယတိပြန်စားဝิญဉ်အဲ့တော့ဒီအကျိုးစိတ်ကနော်ရုပ်ကိုဖြစ်စေနိုင်သလားသူကမေးတာအဲ့တော့ဝิญညာနာပစ္စယနာမယူပံယဆရာမကိုဖတ်တော့ထဲမှာဖြေရခဲ့ရဘာလို့ဖြစ်စီလဲအနည်းအချင်းပြောရင်ဒီနေရာမှာပေါ့သက္ခုဝิญဉဉ်လေးနေရာမှာကာယဝิญဉဉ်လေးဒီကာဝရဝิญဉဉ်လေးကမရဏတဏ္ဏသောဆိုတဲ့ဝိကြည်စင်မှာဖြစ်ပြင်မဲ့သူ့ကြောင့်အနာကပစ္စုပန်ဘဝမှာဝิญဉ္ဇဖြစ်ရုပ်ဖြစ်စေနိုင်သလားပြောတာမဖြစ်နိုင်ပါဘူးအဲ့တော့ဇမရစဉ်းစားကြည့်မယ်နော်သူကြီးဇမစာတင်လို့ကလည်းပြောခဲ့ပါတယ်ဒီဆက်ပြန်စားဝิญဉ်ရဲ့သဘောတဘာဝဒီရုပ်ကိုဖြစ်စေနိုင်သလားဆိုရင်သူဒီရုပ်ကိုဖြစ်စေနိုင်သလားအဲ့တော့ရုပ်ကိုဖြစ်စေရဲ့စိတ်စီတဲ့ကြီးကိုစဉ်းစားကြည့်မယ်ဆိုရင်ရုပ်ကိုဖြစ်စေရဲ့စိတ်စီတဲ့ကြီးကဘယ်ဟာမဖြစ်စေနိုင်တာကိုဆင်မလို့နှုတ်လိုက်မယ်နော်မဖြစ်စေနိုင်တာပါလေရုပ်ကိုမဖြစ်စေနိုင်တာပါလေထဲတဆယ်ရဲ့အာရောပါဝိပန်စိတ်၄ပါးရဲ့အဲအာယုဘဝရဲ့၄ပါးရဲ့ပင်စဒီပင်စဝิญဉ္ဇ၂ပါးနော်ဒီအာဟိတ်ကပင်စဝิญဉ္ဇ၂ပါးပေါင်းလိုက်တော့ဒွေးပင်စဝิญဉ္ဇ၁၀လို့ခေါ်တယ်။နောက်ဒွေးပင်စဝิญဉ္ဇ၁၀ရဲ့အာယုဘဝရဲ့၄ပါးဒီရုပ်ကိုမဖြစ်စေနိုင်။အဲ့တော့သူတို့ကျင်တဲ့စိတ်ကြီးကပဲရုပ်ကိုဖြစ်စေနိုင်တာဟုတ်လားမဟုတ်ဘူးလား။အငယ်တော့တင်ခဲ့တာ။ဟုတ်ပါတယ်ဆရာမ။နော်ဟုတ်တယ်နော်။အဲ့တော့သူဒီရုပ်ကိုမဖြစ်စေနိုင်တဲ့နေရာမှာလည်းပါတယ်သူဒီအကျိုးစိတ်တည်းဖြစ်တယ်ဆိုတဲ့ကြောင့်မို့လို့ဆရာမတို့ဒီသူကြောင့်မို့လို့ရုပ်ဖြစ်တာမဟုတ်ဘူးเนาะအဲ့တော့ရုပ်ကဘာလို့ကြောင့်ဖြစ်တာလဲဒါဆိုရင်
သင်္ခါရဘယ်နေရာမှာဖြစ်တာလဲမရဏတဏ္ဍာသောမရဏတဏ္ဍာသောရဲ့သင်္ခါရတွေကဘယ်ပိုင်းမှာဖြစ်တာလဲပြောပြောကြည့်ပါလားဒီဝိသိစဉ်လေးမှာမရဏတဏ္ဍာသင်္ခါရဘယ်ပိုင်းမှာဖြစ်တာအနာဂတ်မှာပဋိတန်နေဖြစ်မှုအတွက်ဒီမရဏတဏ္ဍာသောဝိသိလေးမှာဘယ်ပိုင်းမှာဘယ်ပိုင်းကစိတ်ကြောင့်ဝိညာဉ်ဖြစ်တာလဲပဋိတန်နေမရဏတဏ္ဍာသောဝိသိမှာလေပင်ညာစိတ်ကြောင့်တိတ္တဘဝင်ကြောင့်လားဘဝင်ကသရဏလားပြင်စားဒါရဝဇန်းကြောင့်လားသံပတိဆိုင်ကြောင့်လားဝုထောကြောင့်လားဇောကြောင့်လားရာယုံကြောင့်လားဒီမှာဝိဇောကြောင့်ဇောကြောင့်ဒီဟုတ်တယ်မလားအဲ့တော့ဒီဒီသင်္ခါရကြောင့်ဒီမှာဝိညာဉ်ဖြစ်တယ်ဒီဝိညာဉ်တည်းရလေအကျိုးဝိညာဉ်ဒီမှာလေနော်ပထမ mà လေကြီးပထမ mà ဝိပက်ဝิญဉ်ကြောင့်သူတကွာဖြစ်တဲ့တဟဇတာမျိုးဆိုတော့သူတကွာဖြစ်တဲ့စိတ်စီစိတ်ကြီးရုပ်တွေဖြစ်တယ်လို့သူကဆိုတယ်ဒါပေမဲ့အဲ့ဒီအဲမှာဘာမပါဘူးလဲဆိုတော့ခုနပြင်စားဝิญဉ်ဒွေးပြင်စားဝิญဉ်တစ်ဆယ်ရာမပါဘူးเนาะဒါကြောင့်မို့လို့အတိတ်အဝိပါကတင်အတိတ်အဝိပါကဝิญဉ်လို့ပြောဒီဇောမှာဖြစ်တဲ့မရဏတဏဇောလေးမှာဖြစ်တဲ့မရဏဒါကြောင့်မရဏတဏဇောမရဏတဏဇောဆိုတာမရဏတဏဇောအကြောင်းကြောင့်အနာကဲ့မှာပဋိညာဉ်ကြီးဖြစ်တာဇောကြောင့်ပဋိညာဉ်ကြီးဖြစ်တာเนาะဒါကြောင့်မို့လို့ဆင်မတို့ကံလို့ပြောလို့ရှင်ဇောမှာရှင်တဲ့စေတနာကိုပဲသူကကောက်တယ်လေဟုတ်တယ်เนาะဆိုတဲ့အခါကျတော့ဆင်မတို့ဒီဝိညာဉ်ကြောင့်နာယုတ်ဖြစ်ပါလားလို့ပြောမယ်ဆိုလို့ရှိရင်ဆရာမတို့ဒီခုနပြောတယ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်ဆိုလို့ရှိရင်ဝိညာဉ်ဘယ်နှမျိုးရှိတယ်လဲဆရာမမေးတယ်လေဝိညာဉ်ကြောင့်နာယုတ်ဖြစ်တဲ့နေရာမှာဝိညာဉ်ကြောင့်နာယုတ်ဖြစ်တာဒီခုနပြောတဲ့အတိတ်မရဏတဏ္ဍသောအတိတ်သင်္ခါရမှာအခိုက်မှာဖြစ်တဲ့မရဏတဏ္ဍသောဆရာမဝိသိလေးပြခြင်းလို့ဒါကိုအကျေပြတာဒီသောဒီပြင်လေဒီသင်္ခါရခိုင်မှာအတိတ်သင်္ခါရခိုင်မှာဖြစ်ခဲ့တာမဟုတ်ဘူးလားသူတိရဲ့အရှိတိုင်းမှာအတိတ်ညတ္တသူတိရလွဲလို့ရှင်အရှိတိုင်းမှာမရဏတဏ္ဍသောဖြစ်မဖြစ်ဖြစ်တယ်မဟုတ်ဘူးလားဟယ်လိုအင်းသာနေရာပြီအင်းသာနေရာမရဏတဏ္ဍာသောဖြစ်လို့ပဲသုတိပြီးတော့ပဋိသင်္ဍေဆိုတော့သင်နာရည်လေအရှိမမဟုတ်ဘူးလားအတ္တညတ္တဘုံမှာတော့စိတ်ကမရှိတဲ့ဆိုကြမယ်မရဏတဏ္ဍာသောမရှိဘူးသို့တော့စိတ်ရှိတဲ့ဘုံဒီမှာမရဏတဏ္ဍာသောပြီးတော့မှပါလာရတယ်ပဋိသင်္ဍေလာလေဟုတ်လားမဟုတ်ဘူးလားဟယ်လိုဟုတ်ပါရဲ့ဆရာမ။အေးရောဆရာမတို့ဒီခုနသင်္ခါရကြည့်เสียဝิญญาณနဲ့ရဆိုဒါကြီးကအကျိုးတရားခုနပြောရနော်ဒါကြီးကအကျိုးတရားဒီအကျိုးတရားကြီးကဒါကြီးဟုတ်တယ်နော်ဒီဘက်စိတ်32ပါနော်အဲ့တော့အကြောင်းတရားသင်္ခါရလို့ပြောရင်ဒါတွေကဇောမဖြစ်တာမဟုတ်ဘူးလားကုသိုလ်တွေအကုသိုလ်ဇောမဖြစ်တာလေအကျောင်းအဲ့တော့မရဏတဏ္ဍသောဝိသီဆိုလို့ရှင်အဲ့တော့ဆင်မတို့ဘွားတစ်ခုမှာဆိုလို့ရှင်အနေနဲ့ကြည့်လိုက်အရှိယဝိသီစိတ်ဝိသီစဉ်လေးဖြင့်အရှိယဝိပက်လာတယ်ပြီးတော့မှအကျောင်းလာတာအကျိုးလာပြီးမှအကျောင်းအကျောင်းလာပြီးအကျိုးလာပြီးအကျောင်းအပြောင်းအပြောင်းချင်းချင်းပြင်းပြင်းထန်ထန်ဖြစ်နေကြအဲ့တော့အကျောင်းလို့ပြောရင်ဒီဟာပဲသင်္ခါရလို့ပြောရင်ဒါပဲနောက်အကျိုးတရားကဝိညာဉ်ဟုတ်ပြီဒီနာနာပြစ်စရာနာမယူပန်လို့ပြောရင်ဒီအကျိုးဝိပက်တရားမှသူနဲ့နော်နာမယူပန်ဆိုနာမရဘာကိုကောက်တာလဲနာမရဘာကိုကောက်လဲနက္ခဏာနက္ခဏာ၃ပါးစေတသိက်နက္ခဏာ၃ပါးကိုကောက်တာ
ဒီခုနဆင်မာလူသင်္ခါရပစ္စယဝိညာဉ်နဲ့ရဖြစ်တဲ့ဒီတရားတွေဒီစိတ်လားစိတ်တိတ်လားဒီဟာသူရေးတာဒါကြီးကစိတ်လားစိတ်တိတ်ဒီအကျိုးဝိညာဉ်လေစိတ်လားစိတ်တိတ်လားစိတ်တိတ်ဒီအဟိသုဒ္ဓဝိပတ်ဒီအဲ့ဒါစိတ်လားစိတ်တိတ်စိတ်ပါတယ်စိတ်လေးဖြစ်ဆက်ကိုပါနေဆရာမတို့တွေ့ထားမှာမဟုတ်ဘူးလားဒါကြီးကစိတ်တွေလေးအကုန်လုံးစိတ်ဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်ဟုတ်ပါတယ်နာမယူပန်ရဆိုဘာကိုကောက်တာလဲလို့ခုနဆရာမပြီးတော့နာမရစေတသိက်ကြီးကောက်တာအဲ့ဒီစေတသိက်ကြီးဒီဒီယာဒီမှာရှင်တဲ့စေတသိက်မဟုတ်ဘူးလားဒီစိတ်တွေမှာရှင်တဲ့စေတသိက်ကြီးမဟုတ်ဘူးလားဟုတ်ပါတယ်အဲ့တော့ကိစ္စဝိညာဉ်ဆိုတဲ့ခုနကာယဝိညာဉ်လေးမှာရှင်တာဘာဘာစိတ်တသိက်လဲကာယတပ္ပစိတ်တာတိတ်တာသာနာစိတ်တာရဏစိတ်တပ္ပစိတ်တာသာနာစိတ်တသိက်ခုနပါဆိုရယ်စိတ်တသိက်ဉာဏ်ခန္ဓာ၃ပါးပဲရှင်တာအဲ့တော့သူကြောင့်မို့လို့ယုံမဖြစ်တဲ့အတွက်သူဒီယုတ်ကိုမဖြစ်စေနိုင်မှာဒါကြောင့်မို့လို့ဝိညာဏဖြစ်စရာနာမယူပန်ရနော်အာရဝိညာဉ်ဒီအကျိုးစိတ်လည်းဖြစ်တယ်ပြီးတော့သူကြောင့်မို့လို့အစ္စဝိညာဉ်ကာယဝိညာဉ်မှာတပ္ပစိတ္တသာသရဏစိတ္တိခုနှစ်ပါးပဲရှင်းတာစိတ္တသိဉာဏ်ခန္ဓာပဲရှင်းတာဖြစ်တဲ့ကြောင့်မို့လို့သူဒီယုတ်ကိုလည်းမဖြစ်စေနိုင်နော်ဒါကြောင့်မို့လို့ယုတ်ကိုမဖြစ်စေနိုင်မှာလို့ပဲအလိုပဲတုံးတဲ့တုံးတဲ့သူဒီရုပ်ကိုမဖြစ်စေနိုင်ဘူးနော်အဲ့လိုပဲကောက်ရမယ်ဟုတ်တယ်နော်ခုနရုပ်ကိုမဖြစ်စေနိုင်တဲ့စိတ်ထဲမှာလည်းပါတယ်သူဒီဒီဟာဒီသဘာဝတရားသာသနာစိတ်စိတ်ခုနှစ်ပါးပဲရှင်နေနောက်ပြီးတော့ဝိညာဏပစ္စယနာမယူပန်ရစမရူကဝိညာဏပစ္စယနာမန်နဲ့မှာပဲထည့်ထားတယ်နော်နာမယူပန်နဲ့မှာရူပမပါဘူးသူနော်အဲ့တော့အရှိယစာတွေပြန်လည်ကြည့်တွေ့မယ်ဒါကြောင့်မို့လို့ဆင်မလူဒီရုပ်ကိုမဖြစ်စေနိုင်ပါဒီလိုပဲကောက်လို့ရမယ်နော်အဲ့တော့ဆင်မကသူ့ရဲ့အဘဲကြောင့်ဆိုပဝတိခါကာယဝိညာဉ်စိတ်ဟူတော့ဝိပတ်ဝိညာဉ်ကြောင့်ရင်းနှီးရှင်မဲ့တပ္ပစိတ္တသာသနာစိတ်စိတ်ခုနှစ်ပါးဟူတော့စိတ်စိတ်ဉာဏ်ခန္ဓာသုံးပါးသာဖြစ်သောကြောင့်ဖြစ်ပါသည်ဒါဖတ်စာအတိုင်းပဲဆင်မလူရှိရအဲ့တော့နံပါတ်၄ကာတိဝိညာဏပစ္စယနာမယူပန်ယတန်ဒီသဇယောနိဖြစ်သောကာမတတ္တဝါတို့ဤပတိကံဒီဉာဏ်ယုတ်တို့ကိုဖြစ်စီဖြစ်နိုင်သည်များပေါ်ပြပါတဲ့နော်အဲ့တော့ခုနပြောတဲ့တန်ဒီသဇဆိုဆင်မာရူကဘာနဲ့တူလဲဘေယောနိနဲ့တူလဲတန်ဒီသဇဘေယောနိနဲ့တူလဲဩပပါတိကနော်ဥပပတ္တိနဲ့တူတယ်တူတဲ့အခါကျ तू ကဘာဖြစ်လဲဥပပတ်ဆိုရင်မွေးကလေးကပဋိသင်္ကေတခိုက်ကျကဘာကြီးဖြစ်နေနေပါလားရုပ်ဆံပဋိသင်္ကေတခိုက်ကျကဘာကြီးဖြစ်နေနေပါလားကမဇာယုတ်ကြီးအကုန်ဖြစ်မှာပေါ့ဟုတ်တယ်နော်ကမဇာယုတ်ကြီးအကုန်ဖြစ်မှာပေါ့ကျမတို့ကအမိဝမ်းထဲမှာမွေးရဆိုဆင်မလူကအရင်ဆုံးကာလာလာရေကြီးဖြစ်မယ်ဆိုအမိဝမ်းထဲမှာမွေးတဲ့ပုံကိုယ်ကြီးကြတော့ဘာကြီးအရင်ဖြစ်လဲ။ကာယရေဘာဝရေဟာတရ။ကာယရေဘာဝရေဟာတရဆိုတဲ့ဇတကနော်ကလတ်၃ပါးရုပ်ပေါင်း30အရင်ဖြစ်တယ်။ဉာဏ်ခန္ဓာ၃ပါးစိတ္တသိဉာဏ်ခန္ဓာလေးကခုနပြောတဲ့၃ပါးနော်။အဲ့တော့ဉာဏ်ခန္ဓာ၃ပါးနဲ့ခုနရုပ်ကလေးနော်ဒီပေါင်း30啊အမိဝမ်းမှာဖြစ်တဲ့ပုဂ္ဂိုလ်ကြီးမှာစဖြစ်တာဒါပေမဲ့ခုနဥပပတ်နဲ့တန်တိသာကြတော့ကမဇာယုတ်ကြီးဆင်မတို့ရဲ့ကမဇာယုတ်ကြီးဘာကြီးကြံသေးလေဖြစ်ဖို့ဘာကြီးကြံသေးလေအမိဝမ်းမှာမွေးတဲ့ပုဂ္ဂိုလ်ကြီးကပဋိကြံဒီမှာ3ယုတ်30ဖြစ်ရင်ကြံတဲ့ကမဇာယုတ်ဘာကြီးကြံသေးလေဥပ္ပတိမှာဖြစ်တဲ့ယုတ်ကပတရာယုတ်ကြီးနော်အဲ့တော့ပတာရယုတ်ကြီးကျင်းနေအဲ့ဒီပတာရယုတ်ကြီးကြီးဥပပတ်ဆိုတဲ့ဘွားကနေကိုထင်ရှားဖြစ်တဲ့အချိန်ကတပြိုင်တည်းဖြစ်မနေဘူးလားပဋိသင်္ကေတခိုင်မှာ
အပြိုင်ရဲဖြစ်တယ်ဆိုတော့အဲ့ဒီ၅ပါးကိုပါထည့်မပေါင်းရအောင်လားပေါင်းရမယ်နော်အဲ့တော့အဲ့ဒီ၅ပါးတွေကကာယ၄ရာအမိဝမ်းမှာဖြစ်တဲ့ပုဂ္ဂိုလ်မှာအရင်ဖြစ်နေနေရဆို၄ပါးပေါင်းရမှာပေါ့ကာယကိုကျင့်တော့၄ပါးပေါင်းမယ်ဆိုရင်ရုပ်ပေါင်းဘယ်နှဘယ်လောက်ဖြစ်သွားမလဲ50ရုပ်ပေါင်း50ဖြစ်သွားမယ်ဒါလည်းလူတိုင်းမှန်တယ်လို့ထင်ပါတယ်နော်လူတိုင်းမှန်ပါတယ်ဆက်လုံးပေါင်းနေလည်းမှားပါဘူးဒီတစ်ခါတို့ကြပါတယ်နော်အဲ့တော့ရုပ်ပေါင်း80နဲ့စေတသိက်ဉာဏ်ခန္ဓာသုံးပါးဖြစ်နိုင်ပါသည်เนาะအဲဟုတ်ပြီအဲ့ဒါနောက်ကြတော့ဩပပါတိကခဝေယဩပပါတိကယောနိကူတာရတော့ဒေဝနှင့်ပေတကတိညာကိုဖော်ပြပါတယ်เนาะအဲ့တော့ဆင်မဒေဝဆိုတော့ပါတယ်ဘုံမဆိုးခြင်းနဲ့ဒေဝဘုံမဆိုးကျင်တဲ့ဒီဝဂတိလူစင်မပြောနော်အဲ့တော့ဒီဝဆိုရဲနော်ဒီဝဂတိပြီးတော့စင်မပေကြဂတိမိတာတအူးကဘာထက်ထည်ရလဲဆိုညီရရတဲ့ညီရရပေတလားပေတလားဒီဝလားညီရရညီရရပါလေပေတပါညီရရလीပေတာပေတာနီးရရငရဲတာငရဲတာငရဲတာနဲ့ပေတာနဲ့တူလားပေတာပေါ့မတူဘူးမတူလို့နာမည်ခွဲရတာပေါ့အဲ့တော့နီးရရကိုထည့်တာနော်ဒါကြောင့်မလို့ဆီမအကုန်မမေးဘူးအကုန်မေးတယ်ဆိုအကုန်လုံးကရောချမှာဒီဟာကြီးပဲကြည့်ပြောဒီတိုင်းပဲအကုန်လုံးချရေးတာအဲ့လိုမဟုတ်ဆီမကုလိုချင်တာလေးကိုဆွဲနှုတ်ပြီးဖြေတတ်မယ်အခုသူကဒေဝနဲ့ပေတပဲမိရတာဖြစ်တဲ့ဆရာဒေဝနဲ့ပေတကိုပဲဖြေရမယ်เนาะမှန်ပါတယ်သူတို့မြင်များတော့အဲ့တော့ဒေဝလို့ပြောရင်ဘုံမဆိုးကျင်တဲ့ဒေဝပေတလို့ပြောရင်ဤသမာဤသမာတဏိကပေတခန္ဓာကိုယ်အငဲမိလောက်နေတဲ့ပေတเนาะအဲ့တော့အခုမှန်တဲ့လူတော့များပါတယ်เนาะအခုကညရတဲ့လူထည့်တာလူအဲ့ဟုတ်ပြီမိငါကာကြီးနော်အစင်းတန်တန်ဆက်တတ်မှုရှိတိုင်းတယောက်တည်းတစ်ခုပဲဖြစ်ရမည်ဆိုရင်မှန်သလားပြန်တင်ခါရလူချင်းမိမိချင်းချက်တိုင်းတော့ကျူပြီးနောက်တစ်ခါကျူထပ်ပေးနိုင်လားတဲ့နော်အဲ့ဒါကြတော့မမှန်ပါနှူးရည်ကြီးနှူးတန်းဖြစ်ပေါ်ရတဲ့နှူးရည်နဲ့နှူးတန်းဟူ၍နှစ်မျိုးဖြစ်နေတယ်နော်တစ်မျိုးတည်းမဟုတ်ဘူးနှစ်မျိုးဖြစ်နေတော့ကြောင့်ဖြစ်ပါသည်ဒါဆင်မအရင်ရေးလိုက်တာသက်သောက်တွင်မှာတော့ရှိရပါနော်ကဲဟုတ်ပြီနော်ကံတင်ခါရရရင်းချက်အကျိုးပေးပြီးရခါထပ်မကျိုးမပေးရောနော်အကျိုးပေးပြီးဖြစ်သွားလို့နော်ရင်းချက်စီပြီးအကျိုးပေးပြီးဖြစ်တော့ကြောင့်ဖြစ်ပါသည်နော်ဟုတ်ပြီနောက်တစ်ခုအာနိခါဝိယအာနိသာဝိတင်ခါရကြောင့်အာယူပါဘုံ၌ဩဝတိခါတက်တဲ့အဘေဝိညာဉ်ကိုဘေပစ္စယတတိဖြင့်ဖြစ်စေနိုင်တည်းနီးရနော်အဲ့တော့ဆင်မရမြင်းသားအာနိသာဝိသင်္ခါရဆိုတော့ခုနပြောတယ်အာနိသာဝိသင်္ခါရဆိုတာဘယ်ရလေးလဲအာယူပါအာယူပါကုတုလေးကုတုလေးနော်အာယူပါကုတုလေးကြောင့်ဘာဖြစ်မလဲအာယူပါဝိပ္ပလေးဖြစ်တယ်အဲ့တော့အာယူပါဝိပ္ပလေးကခုနဆင်မပြောတယ်ဆိုလို့ရှိရင်သူကပုဝတိလားပဋိတန်ဒီမှာဖြစ်တာလားပုဝတိပဋိတန်ဒီမှာဖြစ်တာလားဒီပရိတန်တဲ့နှမျိုးသလုံးနှလုံးမှဖြစ်တဲ့ဆိုပဝိတိတက်တဲ့ဆိုရင်သူ့ကိုကောက်လို့ရလားမရဘူးเนาะအဲ့တော့ဆီယမကသံဖွင့်မွေးမှာတော့တကယ်အစိမ်မှာတော့အဲ့လိုမမေးပါဘူးဆီယမကဓမ္မမိတ်ဆွေကိုအဲ့ဒါနားလည်မလဲသိကျင်လို့ဆီယမကမေးလိုက်တယ်မေးလိုက်တဲ့အခါကျတော့ဆီယမမေးခွန်းရဆိုရင်ပဝိတိခါတက်တဲ့ဆိုရင်မရှိဘူးเนาะပဝိတိခါတက်တဲ့ဝိညာဉ်ဟူ၍မရှိဘူးဒါပေမဲ့ဘာကြောင့်လဲဆိုတော့အာနိသာဝိသင်္ခါရတိအာယူပါဘူမှာအာယူပါဝိပ္ပဝိညာဉ်၄ပါးတို့အားပဋိတန်ဒီကာလ၌၎င်းပဝတိကာလ၌၎င်းနာနခဏိကကံမပကတိပနေတ္တယပစ္စယတတိဖြင့်ကျေစုပြုတော်ကြောင့်ဖြစ်ပါသည်ဆိုပြီးတော့နော်ကဲဟုတ်ပြီအဲ့တော့အဲ့တော့ဆင်မရုကဒီနေရာမှာပစ္စယတတိကိုရေးတယ်ဆိုလို့ရှိရင်အငြင်းတန်းပြောပါတယ်သင်္ခါရပစ္စယဝိညာဏံရဆိုရင်ဘာပစ္စယတတိပဲဖြစ်မှာ
သင်္ခါရဟမ်တကယ်တူပါနေတယ်ဆရာတို့အဲတကယ်တူပါနေတယ်နာနက်စီကကံမာလीနော်သင်္ခါရလို့ပြောရင်ဆရာမတို့ကဒီမှာဒီဟာအကြောင်းစိတ်ဖြစ်ပေမဲ့တကယ်တမ်းသင်္ခါရရဆိုဘာကိုကောက်တာတော့ဒီကြောက်မယ်ဆိုသင်္ခါရရဘာကောက်ရစေဇနာလီကံလီစေဇနာလီဟုတ်ကဲ့နော်ဒီအကြောင်းစိတ်ကြီးမှာရှင်တဲ့စေဇနာပြောတာအကုသိုလ်စေဇနာကုသိုလ်စေမံစေဇနာဟုတ်လားအနေစာပြီးစေဇနာမဟုတ်ဘူးလားမဟုတ်ဟုတ်ကဲ့နော်အဲ့ဒါကြီးမှားပြီးမကြံခဲ့ရအောင်နော်သင်္ခါရလို့ပြောရင်သူကစေဇနာကမ္မဘဝလို့ပြောရင်တော့ခုနကပြောအရာောက်တမျိုးဖြစ်သွားပြန်။ဟိုကမ္မဘဝဆိုလို့ရှင်အရာောက်တစ်ခုချင်းစီထက်ထည့်နော်။သူနဲ့ရှင်တဲ့ဝိညာဉ်တွေရောခရီးဟိုဥစ္စာအဲကိလေသာတွေရောစသဖြင့်ပေါ့ဟုတ်တယ်မလား။ကမ္မဘဝလို့ကောက်ရင်တမျိုးအဲ့ဒါအခြေပြန်ချက်တာများသောအားဖြင့်သင်္ခါရကိုပဲမြင်သင်္ခါရမြင်စေတနာလေးတဲ့ဘုံမြင်နဲ့နော်။စေတနာလို့ပြောရင်ကံပဲနော်ကံလို့ပြောရင်နာနက္ခိကကံမအတိတ်ကံဖြစ်တဲ့အတွက်နာနက္ခိကကံမပစ္စယတ္တိနော်အဲ့တော့ပကတိပါပစ္စယတ္တိအဲ့နှစ်ခုလုံးဒီဘာမျိုးလို့ပါလဲပကတိပါမျိုးထဲမှာပါတယ်နော်ပကတိပါမျိုးထဲမှာပါတယ်နော်အဲ့တော့ဆရာမတို့ကသင်္ခါရပစ္စယဝိညာဏံဆိုတဲ့ခုနပြောတဲ့ဘာသင်္ခါရကြောင့်ဘာဝိညာဉ်ဖြစ်ပါလဲဆိုမျက်စိမှိတ်ပြီးရေးလိုက်အဲ့ဒီမျိုးမျက်စိနှိပ်ပြီးအဲ့ပစ္စည်းရတ္တိကိုကြည့်တူတူပဲကုံလို့နော်အရာဟုစင်မသိစေချင်တာနော်ဟုတ်ကဲဟုတ်ပြီအဲ့တော့ရှင်းဆက်သွားမယ်ဖြစ်ဆက်သွားမယ်ဆိုရင်ငါ၆ကကြီးဝိညာဏပစ္စယနာမယူပံအရာဝိညာဉ်ဘယ်နှမျိုးရှိသနည်းတဲ့လာပြီเนาะခုနအကြောင်းကြောင့်အကျိုးဖြစ်တဲ့ဝိညာဉ်ဟာခုနဘာဟုတ်ောက်လဲဆိုတော့ဘာဟုတ်ောက်လဲဘာဟုတ်ောက်လဲဝိဘဝိညာဉ်မှာဝိဘဝိညာဉ်ကိုောက်တာလေအကျိုးဒါပေမဲ့ဝိညာဉ်ဝိညာဏပစ္စယနာမယူပံဝိညာဉ်ကြောင့်เนาะစိတ်သိဉာဏ်ခန္ဓာဖြစ်တဲ့ယုတ်တိဖြစ်တဲ့ဆိုလို့ရှိရင်ဝိညာဉ်ဘယ်နှမျိုးောက်တယ်လဲလို့ပြောတော့အများအားဖြင့်အများအားဖြင့်ဖြေကြတာ32ပါတဲ့ဝိညာဉ်ဘယ်နှပါးရှိတယ်လဲမမေးဘူးဝိညာဉ်ဘယ်နှမျိုးရှိတယ်လဲလို့ဆရာမမေးတာเนาะအဲ့တော့မေးဖို့ကိုတေချာလိုင်းတာပါမျိုးမေးတာလားပါမေးတာလားပါမေးတယ်ဆိုရင်ဘယ်နှပါးလို့ဖြေရမှာလဲအခုပြော32ပါ32ပါအဲ့တော့မျိုးမေးရင်ဘယ်နှမျိုးလဲ2မျိုးပဲ2မျိုး2မျိုးဆိုတာဘယ်မျိုးပြောလဲသူကဝိပဝိညာဉ်နဲ့အဝိပါကဝိညာဉ်နဲ့အဝိပါကဝိညာဉ်မှာဆရာနော်အဲ့တော့ဝိပါကဝိညာဉ်လို့ပြောရင်ဒီ32ပါးကိုောက်တာเนาะ32ပါးဝိပါကအာဝိပါကဆိုတဲ့အတိတ်သင်္ခါရတွေကိုပြောတာအတိတ်သင်္ခါရစေတနာနဲ့ရှင်နဲ့ကမ္မဝိညာဉ်လို့လည်းခေါ်တယ်ဝိပက်ဝိညာဉ်မဟုတ်တယ်အာဝိပါကဝိပက်မဟုတ်တာဆိုရင်ဒီမှာကုသိုလ်အကုသိုလ်ရှိမယ်ကရိယာရှိမယ်သို့တော့ဆရာမတို့ဒီဘာဝလူကျင်တာလဲဆိုတော့ကံမဝိညာဉ်ဆိုတဲ့ဒီအကြောင်းဝိညာဉ်ကံစေတနာဆိုတဲ့ကံလေးနဲ့ရှင်နဲ့ကံမဝိညာဉ်ဒီဝိညာဉ်တွေကိုလိုချင်တာဒီအကြောင်းဝိညာဉ်တွေကိုလိုချင်တာသဘောပါလားမသိဟုတ်ပြီနော်အဲ့တော့ဝိပက်ဝိညာဉ်ဒီဒီဟာအာဝိပါကဝိညာဉ်ရကောက်မယ်ဆိုရင်ဒီရောက်ယူတာဒီအကြောင်းသင်္ခါရနော်တင်္ခါရစေဇနာနဲ့ရှင်နဲ့ကမ္မဝိညာဉ်ကိုသူကယူတာဟုတ်တယ်နော်
ဟုတ်လားမဟုတ်လားဟုတ်ပါရဲ့ရှင်ဟုတ်တယ်နော်အဲ့လိုနားလေရမယ်အဲ့တော့ဒီသိတင်ခါရကြောင့်ပြစ္ဆုတ်ပံမှာတကယ်တမ်းပြောရင်ဆရာမတို့မွေးကလေးကလာလာရည်ကြီးကလေးကဘာဖြစ်တာလဲကမ္မဇာယုတ်ကဖြစ်မဖြစ်ဖြစ်ပါကမ္မဇာယုတ်တို့ယုတ်30ခုနဖြစ်တယ်ဒါအသိတင်ခါရကြောင့်ဒါကြောင့်မို့လို့အသိဉာဏ်တဲ့ဘုံမှာယုတ်တရားကြီးဖြစ်တယ်ယုတ်တရားကြီးဖြစ်တယ်ဝိညာဉ်မရှိဘူးစိတ်တည်းမရှိဘူးဝိပက်ဝိညာဉ်နေဝိပက်စိတ်တည်းမရှိဘဲနဲ့ယုတ်တရားကြီးဘာလို့ဖြစ်လဲလို့ကောက်မယ်ဆိုရင်ဒီအသိကျုံကသင်္ခါရနဲ့နော်စေတနာဆိုတဲ့သင်္ခါရလေးနဲ့ရှင်တဲ့ကမ္မဝိညာဉ်ကြောင့်အသိဉာဏ်တဲ့ဘုံမှာယုတ်တိကမ္မဇာယုတ်တိဖြစ်တာပါလို့ကောက်တာဟုတ်လားမဟုတ်ဘူးလားဟုတ်ပါလေရှင်เนาะဒါကြောင့်မလို့အချောင်းဝိညာဉ်လို့ပြောရင်ဝိညာဉ်နှစ်မျိုးပဲရှိတယ်အချောင်းဝိညာဉ်ဒီဒီဝိပက်ဝိညာဉ်ရယ်ဝိပက်မဟုတ်တဲ့ကမ္မဝိညာဉ်စေတနာဆိုတဲ့ကံလေးနဲ့ရှင်တယ်ကမ္မဝိညာဉ်ဟုတ်လားမဟုတ်ဘူးလားအဲ့တော့အားလုံးကဒီပြီးစမာတွေရပဲသွားတာဒါကကိုကနားလေရမယ်အဲ့တော့ခုနပြောတယ်ဆရာမတို့ဒီဝိညာဏပစ္စယနာမယူပံရာဆိုရင်ဟိုးအတိတ်ကြောင့်တော့ကမ္မဝိညာဉ်ရယ်ပစ္စုပန်ပဋိဉ္ဇဉ်ဒီဘဝမှာဖြစ်တဲ့ဝိညာဉ်ကြောင့်ရယ်ဒီဉာဏ်နာမယူပံဆိုတဲ့စိတ္တိဉာဏ်ခန္ဓာနဲ့ယုတ်တိဖြစ်တယ်လို့သူကဒီလိုဆိုကြတာဟုတ်တယ်နော်ဟုတ်အဲ့တော့ဆရာမတို့ကဝိညာဉ်နှစ်မျိုးရှိပါသည်ဆိုတော့အဖြစ်ရအဲ့လိုမျိုးသွားတယ်เนาะဝိညာဉ်နှစ်အကြောင်းဝိညာဉ်ရဆိုရင်ဝိညာဉ်နှစ်မျိုးရှိပါသည်เนาะအဲ့တော့အဖြစ်ရဝိပက်ဝိညာဉ်နဲ့အဝိပက်ကဝိညာဉ်ဟူ၍ဖြစ်ပါသည်ဝိပက်မဟုတ်တော့ဝိညာဉ်เนาะအဲ့တော့သူကဘာဆက်နေလဲဆိုတော့အတ္တဉာဏ်တဘုံနှင့်ပြင်စဘောကာရဘုံ၌ကမ္မဇယုတ်ကိုဖြစ်စေနိုင်သောဝိညာဉ်များကိုဖော်ပြပါဆိုတော့အတ္တဉာဏ်တဲ့ဘုံမှာပဲဖြစ်ဖြစ်ပြင်စောကာရဘုံမှာပဲဖြစ်ဖြစ်ဝိကမ္မဇာယုတ်ကြီးကဘာကြောင့်ဖြစ်တာ?ကံကြောင့်ဖြစ်တာ။ကံကြောင့်ဖြစ်တာဒါပေမဲ့ဒီဉာဏ်မှာသူကဝိညာဝိညာဏပစ္စယနာမယူပံအရာကောက်ပါဆိုတော့ကံဆိုတဲ့စေတနာလေးကိုမကောက်ပဲနဲ့ဘာကိုကောက်လိုက်လဲ။အတိတ်ကုသို့ကံနဲ့ရှင်စေတနာနဲ့ရှင်နဲ့အတိတ်ကုသို့အကုသို့အဲ့ဒါကိုကောက်တာခုနသင်္ခါရလေးပေါ့ကံနဲ့ရှင်တဲ့ကမ္မဝိညာဉ်ကိုကောက်တာအဲ့တော့သူကတနည်းအားဖြင့်ပြောရင်အဝိပါကဝိညာဉ်ကိုကောက်တာဟုတ်လားမဟုတ်ဘူးလားဟုတ်ပါလေရှင်เนาะအေးအဲ့တော့ကိုကရေးပုံရေးကြီးကသူကဘာသွားလဲဆိုတော့အတ္တညတ္တဘုံ၌ပဋိစ္စံနေနဲ့ပွိတိစာတွင်အတိတ်ပြင်သောကာရဘဝ၌ပြုခဲ့သောယူပါကုတုအတ္တညတ္တဘုံဆိုတော့သူကယူပါကုသိုလ်ဖြစ်မယ်เนาะအဲ့တော့ယူပါကုသိုလ်ဟူသောကမ္မဝိညာဉ်အဝိပါကဝိညာဉ်เนาะဖြင့်သဘောကာရဘုံ၌ဆိုရင်အတိတ်ကာမကုသိုလ်ယူပါကုသိုလ်အကုသိုလ်ဟူသောကမ္မဝိညာဉ်အဝိပါကဝိညာဉ်တို့ကြောင့်ကမ္မဇယုတ်တာဖြစ်၏ဒါသက်သာုတ်ကအတိုင်းမဖြစ်ရဟုတ်တယ်เนาะအတ္တညတ္တဘုံကြတော့ယူပါကုသိုလ်เนาะပြစ္စဘောကာရဘုံမှာဆိုရင်တော့ဒီအပုံညာပြီးတဲ့เนาะဝိညာဉ်လည်းပါမယ်ပုံညာပြီးဝိညာဉ်လည်းမပါဘူးလားပြစ္စဘောကာရလीဟယ်လိုပါပါရဆရာမပါတယ်เนาะအဲ့ဒါနားလည်ရမယ်เนาะဒါကြောင့်မို့လို့ဒါ ਉ သူကဒါကြောင့်မို့လို့ရုပ်ဖြစ်တာကမ္မဇယုတ်တိဖြစ်တယ်လို့တွားတာเออဟုတ်ပြီခါခွေးခါခွေးရပါလေပฏิကံဒီစိတ်ကြီးရဲ့ရုပ်ကိုဖြစ်စေနိုင်ပါသလားတဲ့အဲ့တော့ဆီယမအမှားမှာသူလို့မိကုံးနှစ်ခုလုံးထည့်တာအဲ့တော့ပฏิကံဒီစိတ်လို့ပြောရင်ပฏิကံဒီစိတ်လို့မင်းဖြစ်သလားမဖြစ်ဘူးလားဟုတ်ပါဘူးရှိဘူးဒီမှာပฏิကံဒီစိတ်လို့ပြောလို့ရှင်ဒီပฏิကံဒီစိတ်လို့မိကောင်ကမေးလိုက်တာနဲ့မဖြစ်ဘူးလို့ပဲကြည့်ရမယ်။ဘာကြောင့်လဲ။အာနေရောအာနေရော။မှားတဲ့သူပြုတ်ကျလူနီးပါဖြစ်နေရောလူတရားပြီတဲ့မိမိကဲတို့ပြုတ်ကျနီးဘူးသူနီးပါဖြစ်နေရောချားလူတရားပါအထောက်ပံ့ပေးခြင်းမဖြစ်လေ။က
ကူညီခြင်းကိုမဆန်းဆောင်နိုင်တကယ်သူတဲ့ပဋိကံဒီစိတ်ဒီတရားဝတ္ထုရုပ်အာနေလွန်တော်ကြောင့်ရုပ်ကိုဖြစ်စေရန်မဆန်းဆောင်နိုင်ခြင်းဖြစ်သည်အဲ့တော့ဆင်မပြောတယ်နော်ပဋိကံဒီစိတ်လို့မင်းရုပ်ကိုဖြစ်စေနိုင်လားမဖြစ်စေနိုင်လားဆိုတော့မဖြစ်စေနိုင်ပါဖြစ်စေအဲ့တော့မိကောင်ကနောက်တစ်ခုပါလဲဒါဆိုလို့ရှိရင်ဝိညာဉ်ကြောင့်ပဋိကံဒီရုပ်ဖြစ်တယ်လို့မိတို့သိနိုင်မလဲလို့မေးရင်ဖြစ်သလားမဖြစ်ဘူးလားဒီဉာဏ်ကြောင့်ဖြစ်တယ်ဉာဏ်ကြောင့်ဆိုရင်ဖြစ်ပါတယ်ဆရာဝိညာဉ်ကြောင့်ဆိုရင်ဖြစ်တယ်เนาะဝိညာဉ်ကြောင့်ဆိုရင်ဖြစ်တယ်အဖတ်စာဥတိုင်းဖြစ်တယ်အဲ့ဝိညာဉ်ကြောင့်ဘလို့သိနိုင်လဲဆိုလို့ရှိရင်တချို့ကအာဂမယုတ်တိရောဓမ္မဘာယုတ်တိရောထည့်တယ်ဆရာမတို့ကယုတ်ကိုပဲမေးတာဖြစ်လို့ဘာဝယုတ်တိကိုပဲထည့်မယ်အဲ့တော့အဖြေကဘာလဲဆိုတော့ဝိညာဉ်ကြောင့်ပဋိသင်္ဍေရုပ်ဖြစ်ကုန်တဘာဝရုပ်တိဖြင့်သိနိုင်ပါလေဥပမာမျက်မှောက်မြင်ရသည့်ကြည်လင်မှုမကြည်လင်မှုစသောစိတ်ကြစားရုပ်တို့သည်စိတ်ကြောင့်ဖြစ်သည်ကိုသိရတကယ်သူမျက်မှောက်တိုင်းရိုက်မတွေ့မြင်နိုင်သောသဘောကိုအနုမာနအားဖြင့်မှန်းဆသိနိုင်ပါသည်တဲ့ဒါဖတ်တာကိုအဖြေဝိညာဉ်ကြောင့်ရုပ်ဖြစ်တာကိုဘယ်လိုသိနိုင်ကြလဲပဋိသင်္ဍေရုပ်ဖြစ်တာကိုဘယ်လိုသိနိုင်ကြလဲဆိုမှဒီအဖြေရမှာနော်ဝိညာဉ်ကြောင့်ဖြစ်တာပဋိဒဏ်ကြီးစိတ်ကြောင့်ဖြစ်တာမဟုတ်ဘူးဟုတ်တယ်နော်အဲ့ဒါမှားမှာဆိုလို့အဲ့နှစ်ခုလုံးထည့်ရတာနော်အဲ့နှစ်ခုလုံးထည့်ရတာမိကုန်းဒီချဖတ်ပါအဲ့မဖတ်လို့ရှိရင်နော်မှားပြီမှာပဲဘာဖြစ်လို့ဆိုတော့တတိယသင်္ကြန်စာလဲများတယ်ပြီးတဲ့အခါကျတော့သဘောအကောက်ကြီးကလည်းများတယ်ဒါကြောင့်မလို့ဓမ္မမိတ်ဆွေတို့အဲ့ဒါသာလေးဦးဒီအရာပြန်ဖတ်ပါနားမလည်ဆရာမပြန်ရှင်းပြပေးပါမယ်ဒီကြည့်နားလေလားမသိဘူးဟုတ်ကဲ့နားလေတယ်နော်နားလေဆိုရင်ဆရာမတို့ဒီနေ့သင်ခန်းစာကိုရှင်းဆက်ပြီးသွားမယ်နော်အချိန်တနင်္လာတော့ကြာနော်အဲ့တော့အဲ့ဆိုရင်ဒီနေ့သင်ခန်းစာလေးပါပါမယ်နော်အဲ့တွေ့လားမသိဘူးဒီနေ့က188ကိုရောက်ပါပြီနော်ဟုတ်ကဲ့ပါကြည့်ရနော်သာရှိအဆလူရှင်ဆေမရူကဒီကောထတာလေးပေါ့ပွားပြက်လာအိမ်မှာဆံမီပွားကြည့်သေးလားပွားကြည့်ရလို့ကြည့်လားပွားပွားလုတ်တယ်ရှုပ်တယ်နော်ဒါပေမဲ့ဆေမပြောတာသစပြင်စကားဆိုရဲ၅ပါးလေးပဲပွားကြည့်အဲ့ဒါတော့မှအကျိုးရှိတယ်နော်လူဆရာတော်ကြီးရတော့တနည်းဟုဟလာသစပြစကဒီဖတ်စာဥမာဒီနီးရဆိုရင်တော့၅ပါး၅ပါးဒီပဲသွားဝါတာပဲနော်အတင်းမွေးချစ်တဲလက်တဲသွားယူသတင်းမွေးချစ်တဲလက်တဲသွားရလောက်ကလေးပါပဲအများကြီးမဟုတ်ဘူးအာယုံပြုတ်ပြီးတော့နော်အဲ့တော့ကပြဟုတ်ကပြလေးရွပြမယ်နော်32ပါးတရားရေးစင်နေစင်ရှိပွားမှမဝင်မြမမြမညာငါပင်ရှုမဆန်းကြောင့်တန်းနိဗ္ဗာန်ဝင်းတယ်နော်32ပါး32ပါးကိုရတာနဲ့တရားရပါတဲ့ပုဂ္ဂိုလ်အများကြီးရှိတယ်နော်အဲ့တော့ကျူးမရုပ်ပါဘူးစမ်းကြည့်စီခြင်းပါတယ်188သွားပါမယ်နော်အဲ့တော့ဆရာမတို့ပြီးခဲ့တဲ့ဘက်ကရုပ်ပေါင်း24ပါး32ပါးကရာရေဟာရုပ်ပေါင်း24ပါးဒီအကြောင်း4ပါးကြောင့်ဖြစ်တာသတုသမုဋ္ဌာန်အော်ဒီနေ့သွားမယ်နံပါတ်1ကနေချွေးငယ်ရည်တတိနှက်နော်ချွေးငယ်ရည်တတိနှက်ဘာကြောင့်ဖြစ်တာလဲဥဒုစိတ်တာဥဒိတာသမုဋ္ဌာန်စိတ်နှက်နော်ဥဒုစိတ်တာသမုဋ္ဌာန်ကျေးဇူးလို့ရှိရင်လည်းခုမှဇောကြီးကြီးပြန်နေဆိုဇောကြီးကြီးပြန်နေဆိုတော့စိတ်ကြောင့်ဖြစ်တာဇောစိတ်ကြီးကြောင့်ဖြစ်တာဟုတ်တယ်မလားဟောရာဇီဥဒုပူရင်လည်းချေးပြန်နေဟုတ်တယ်မလားနော်ဒါကြောင့်ဘုလိုဥဒုကြောင့်ဖြစ်တာဒါဥဒုစိတ်ကအဲ့လိုမျိုးပေါ့နော်အဲတော့မျက်ရည်တတိနှက်အဲ့ဒါတွေကလည်းတူတူပဲတဲ့ဥဒုနဲ့စိတ်ဆိုလည်းအကြောင်းနှစ်မျိုးကြောင့်ဖြစ်တာ၄ပါးအင်းနံပါတ်3နံပါတ်3ကကြတော့စာတိစာဟောင်းကြည့်ခြင်းနေเนาะစာတိစာဟောင်းကြည့်ခြင်းနေဆိုတော့အဲ့ဒါဘာလဲဘာကြောင့်ဖြစ်တာလဲဥဒုဆိုတဲ့တီသောเนาะစာဒီစားလိုက်ပြီဆိုဝန်းနေရပါပါ
ဝမ်းနဲ့တေသောဖြစ်ကြအစာချေရသွားတည်သောလေသာမီးလိုက်ဦးဘာသာတည်သောနော်အဲ့တော့ဘာသာတည်သောအဲ့တော့ဒီစာမျက်နှာတရား80ဆီမှာ share လုပ်တာရတယ်နော်မြင်ရအောင်ဆီမှာမမြင်ရသေးဘူးဆီအော်အေးအဲ့ဒါကြောင့်မလို့မြင်ရလားမီးတော့မြင်ရပြီမြင်ရပါမှားနေဟမ်ဆရာကွယ်မဟုတ်ဘူးဆရာကွယ်မဟုတ်ဘူးသာဘေးအဲ180ရှိမှာ140နှစ်ဖြစ်နေတယ်那对不啦压力那去这里去捏一这里那那哎呦乌都是家的木团沙地沙行毕竟给他家的乌都的木团那哎呦ဥဒုကြောင့်ဖြစ်တာပါသတိသောနော်ဥဒုကြောင့်ဖြစ်တာနော်အကြမှုလူအလုံးစုံနဲ့ယောဂတော်တော်များများဘယ်ကနေလာရလဲဝမ်းတလုံးမကောင်းရင်ခေါင်းခဲဦးလားနော်ဒါကြောင့်မလူအစာဦးကြည်ညက်အောင်ဝါဆိုလူလာတာလीနော်တိသောအကောင်းလားမကောင်းလားသာတဖြင့်အဲ့တော့ဇမားတို့ကဒါဥဒုသမုတ်ထံနော်အဲ့နံပါတ်၄เนาะပါစကတိသောဟာဒါလေကမ္မသမုဋ္ဌံကံကြောင့်ဖြစ်တာเนาะကံကြောင့်ဖြစ်တာဒီပါစကတိသောဒါကြောင့်မူလို့ကံကြောင့်ဖြစ်တာမူလို့တချို့ကပါလဲဟောအစာမကြည့်ဘူးဆိုလို့ရှိရင်တခါတယ်ဟိုဘယ်လိုခေါ်လဲဟိုအစာမကြည့်တဲ့လူကဟိုစေးမြဲတမ်းနှီးခွေးရတာပေါ့เนาะဒီလိုအဆံကြီးကခံကြောင်းဖြစ်တာတဲ့နော်ဆိုတော့ဒါကြတော့နံပါတ်5အဲငါကဝမ်းမီအားမကောင်းတဲ့လူတွေပြောတာစီရင်းရဲဝမ်းမီအားကောင်းပြီးတော့အဲတော့အတ္တတပတ္တစိတ္တသမုဋ္ဌံနော်စိတ္တသမုဋ္ဌံအဲစိတ္တသမုဋ္ဌံဆိုလို့ရှိရင်ဝင်ထွက်လီပေါ့နော်ဝင်လီထွက်လီရစိတ်ကြောင့်ဖြစ်တာခင်ဗျအဲ့တော့လီပေါ့ဘွာရောလီရစိတ်ကြောင့်ဖြစ်တာအဲ့တော့နံပါတ်6နံပါတ်6ကပါလေတိဇောကောဒရာ3ပါနော်တိဇောကောဒရာ3ပါဂျန်နဲ့တိဇောကောဒရာ3ပါပေါ့နော်ခုနာဘာသာတိဇောလေးရင်ဂျန်နဲ့တိဇော3ပါကြတော့သတုသမုဋ္ဌံကြောင့်ဖြစ်တာအကြောင်း4ပါကြောင့်ဖြစ်တာဝါရောကောဒရာတွေရလေအကြောင်း4ပါကြောင့်ဖြစ်တာပဲလေဥဒင်ကမဝါယောအာရောကမဝါယောအိသိတိယကုသိတိယဝါယောကောထတိယဝါယောအင်္ဂမင်္ဂနုတ္တေငါတိရူတော်တိသုသမုဋ္ဌံညာဖြစ်တာနော်အဲ့တော့အဲ့ဒါဒီအာလုံပေါင်းလိုက်42ပါဖြစ်သွားတယ်နော်ငကူက32ကောတတမှာတိဇောနဲ့ဝါယောပေါင်းလိုက်တာတိဇော4ပါဝါယော6ပါပေါင်းလိုက်တော့42ပါအဲ့တော့သဘင်စရောကောထာရ24ပါးလုံးနိုင်ဖြစ်တော့ယုတ်ကလန်နဲ့ယုတ်ပေါင်းမယ်เนาะဆရာမဆရာမပြောပါဆရာမဟောလေအဲ့တော့ကောင်းစင်လေးတွေမှာလေဆရာမမေးခေါ်ဟောင်းမှာမေးဘူးတာလေဆိုရင်ခုနှစ်လေးတွေပြောပြပေးလို့ရမလားဆရာမဟောလေမေးခေါ်နဲ့အဖြေအဲ့မေးခေါ်ဟောင်းပြန်ကြည့်တဲ့အခါကနည်းနည်းဟိုရှားရတာလွယ်အောင်ပါဆရာမမေးတော့ကောဒါဒါ42ပါးကောဒါဒါ42ပါးတော့ဆပါသေးလေးခုဟောနော်အဲ့တော့ခတ်ကောထာဒါပေါင်း42ပါးဆိုအခုလာတဲ့ဟာမှာနော်ကလစီရုပ်ကလစီဒါ2003ခုနှစ်2003ခုနှစ်မှာနေဘူးလေနော်ဒါလေးကအခုတင်မဲ့ဟာလေးနော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကောဒါဒါသပင်
သတိကိုခုနပြောမယ်ဆိုရင်ဘာဖြစ်လဲအကြောင်းလေးပါးကြောင့်ဖြစ်တယ်သူပြောတာเนาะအကြောင်းလေးပါးကြောင့်ဖြစ်တယ်ဒါမဲ့ပထဝီဓာတ်ကတော့အများရဲ့ပေါ့အဲ့တော့အကြောင်းလေးပါးကြောင့်ဖြစ်တယ်ဆိုလို့ရှိရင်เนี่ยကံစေဥတုအာဟာရဘာလို့ပါလဲဆိုတော့ကံစေဥတုအာဟာရအဲ့တော့ကံအကြောင်းဖြစ်တယ်ဆိုရင်ဘာဓာတ်တကဘာဓာတ်တကကြီးပါလေသဘင်ကိုတွေ့ချိတယ်ဆိုတော့ကာယဓာတ်တကနော်နောက်သဘင်ကဘာဝဓာတ်တကပါလေမိန်းကလေးသဘင်ကြီးမျိုးသမီးသဘင်ကြီးဆိုလို့ရှိရင်ပါလေအိတ်ဘာဝမိန်းကလေးသဘင်နဲ့ယောက်ျားလေးသဘင်ဆိုဘာกว่าလဲနူးညံ့ပုံညင်းกว่าလဲမဟုတ်ဘူးလားဟုတ်လားနော်အဲ့တော့ဒုတိယောက်သေးရပဲနော်ဒုတိယခေရပဲအခုဆိုရင် transgender တွေရှိရလေမပြောင်းလားမိမနေယောက်ျားအပြောင်းယောက်ျားနေမိမအပြောင်းရတယ်ဒီအဲ့တော့ဟိုမုန်းသေးတွေစားတယ်ဘာဝဘာဝအာကောင်းနေစီစားမှာပေါ့နော်ဟိုမုန်းသေးတွေစားရတာရတော့သူ့ငကူမိန်းကလေးကနေယောက်ျားလေးဖြစ်အောင်စားလိုက်အမွှေးတွေကျန်ထွက်မလာဘူးလားသပင်းတွေကျန်လာတယ်မုန်းစိတ်မွှေးတွေထွက်လာတယ်ဟုတ်တယ်မလားယောက်ျားလေးကနေမိန်းကလေးဖြစ်မဲ့ဖို့မုန်းစည်းကြီးစာကျွေးလိုက်တယ်ထိုးတယ်ဆိုဘယ်လိုပြန်ဖြစ်သွားလဲနူးညံ့သွားတယ်ယူရီးယားမိမအတုတွေဆိုမိမအစ်စ်တဲ့အောင်ချောသေးတယ်နော်နူးညံ့ပြီးတော့မဟုတ်ဘူးလားနော်အဲ့တော့ဒီသဘင်ဆိုတဲ့ကောဋ္ဌတာမှာနှစ်မျိုးလုံးပါတယ်ကာယတတကဘာဝတတကအဲ့ဒါအဲ့လိုမျိုးပေါ့နော်ဒီမှာလက်တွေ့နဲ့စဉ်းစားကြည့်တာပေါ့နော်လက်တွေ့နဲ့ဒါဟုတ်တယ်ပေါ့အဲ့တော့ကျုပ်ပါမှတ်စေတဲ့เนาะအဲ့ဒီချိန်မှမှာပါလဲစေဩဇာဓမ္မကเนาะအဲ့တော့ဩဇာဓမ္မက၈ပါးတဲ့เนาะစေဆိုရင်လည်း၈ပါးဥဒုဆိုရင်လည်း၈ပါးအာဟာရဇဆိုရင်လည်း၈၈ပါးပဲတဲ့เนาะအဲ့တော့ရုပ်ပေါင်း54ပါးပဲတဲ့เนาะဒါသဘင်ကတော့ဆင်မလို့စိတ်ကြောင့်လည်းစိတ်ကြီးမချမ်းသာလို့ရှင်လည်းကြွတာလို့ဟုတ်တယ်မလားဒီဥဒုဦးလူမမြတာနဲ့သဘင်တွေကဟာလားမကောင်းမြန်အာဟာရမတဲ့ဟိုမှာမရှိရင်လည်းသဘင်တွေကမကောင်းဆိုတာဟုတ်တယ်အကြောင်းကြီးပါကြောင့်ပေါ့အဲ့တော့ဒါဟုတ်ပေါင်းလိုက်ရင်ရုပ်ပေါင်း54ပါဒါမေးဘူးရဲ့နော်အဲ့တော့189သွားပါမယ်ချွေးမြည့်ရီတတိနှက်နော်ခုနသဘင်လူပဲနော်ခုနသဘင်လူပဲဆရာမတို့အပေါ်မှာ24ပါလုံးတူတူပဲဒါမျိုးပဲဖွဲ့ရမှာ24ပါတခြားအမွေရှိတဲ့လက်တဲ့သဘင်အတိုင်းပဲမေးခဲ့မယ်ဆိုရင်သဘင်အတိုင်းပဲဖြစ်ရမှာဒီသဘင်အတိုင်းပဲနော်အခု189မှာချွေးမြည့်ရည်တည်းနှက်ယုကလတ်နှစ်ယူပါအဲ့တော့ချွေးမြည့်ရည်တည်းနှက်ကအကြောင်းဘယ်နှပါးကြောင့်ဖြစ်လဲနပါစိတ်နဲ့ဥပ္ပနော်စိတ်နဲ့ဥရုအဲစိတ်နဲ့ဥရုစိတ်ဆိုတော့ဩဇာဓမ္မကဥရုကလည်းဩဇာဓမ္မပေါင်းလိုက်တော့16ပါနော်အဲဒါပါပဲအစာတိစာဟောင်းပြည့်ခြင်းငယ်စာတိစာဟောင်းပြည့်အစာတိဆိုလဲဒီတိုင်းပဲသွားမယ်အစာဟောင်းလို့မြင်ရင်လည်းဒီတိုင်းပဲဖြစ်ရဆိုတော့အစာတိစာဟောင်းပြည့်ခြင်းငယ်ကခုနပြောတဲ့ဥရုကြောင့်ဖြစ်တာနော်ဩဇာဓမ္မကနော်ဩဇာဓမ္မကဆိုတော့ရုပ်ပေါင်း10ပါကဲဟုတ်ပါစကားဩဇာကဒီတာနဲ့ဖြစ်တဲ့ယုကလနဲ့ယူပါเนาะအဲပါစကားဆိုတီဇောเนาะပါစတီဇောကကံမစားကြောင့်ဖြစ်တာကံကြောင့်ဖြစ်တယ်ဒီဇောလေးတဲ့เนาะကံကြောင့်ဖြစ်တဲ့ဒီဇီဝိတနဝကကလတ်ကံကြောင့်ဖြစ်တယ်ဆိုတော့သူကဘာပါလဲဇီဝိတလေးပါပါတယ်ဇီဝိတเนาะယုတ်ဇီဝိတလေးပါတယ်เนาะအဲတော့9ပါအဲ့တော့190 190ကအတ္တတပါဒတာဘောဓာရနဲ့ဖြစ်တဲ့ယုကလတ်နဲ့ယူပါအဲ့တော့အတ္တတပါဒတာဆိုဝင်စီထွက်လीဝင်စီထွက်လीဆိုတော့ဗာလဲစိတ်ဝင်စီထွက်လीဆိုတော့စိတ်အဲ့တော့စိတ်ဆိုတော့သူကဗာလဲတတနဝကကလတ်တဲ့ဥပါနော်တတနဝကကလတ်ဥပါတန်မှာပါရနော်အဲဒီသောကရာနိဝါယောကောတာ၅ပါးတို့ယုကလတ်နှစ်ယူပါနော်
ဒီသောကောဒတာဝါယောသောကောဒတာတန်တပနတိသောတခုသူ့ပမာပေါ့အဲ့တော့ तू ကလည်းအကြောင်းဒီပါကြောင့်ဖြစ်တယ်ဆိုတော့အကြောင်းဒီပါမှာမှာဘာဒီမပါဘူးလေကံမဲပြောင်းသွားတာဇန်နာရီကတူတူပဲနော်ကံမာမအရင်အကြောင်းဒီပါသဘင်မာရှိရဲ့အကြောင်းဒီပါဘာကြောင့်လဲဆိုတော့ကာယနဲ့ဘာဝဒီမှာရှိတဲ့တန်တပနစီတည်စောကြတော့ကာယဘာဝမဟုတ်တော့ဘူးစီရုပ်စီဒုက္ခလေးပါလေဇီဝိတနဝကကလယုတ်လေးပဲနော်ခုနဘာသာတည်စောလို့ရဲ့ဇီဝိတနဝကကလယုတ်ဟဲ့ဟုတ်ပြီယထာရဓာရ6ပါး၌ဖြစ်တော့ယုတ်ကလနဲ့ယုတ်ပါအဲ့တော့ဓာရ6ပါးဆိုတော့ဒါမမီးဘူးလေနော်ဓာရ6ပါးအဲ့တော့သက္ခုဓာရသက္ခုဓာရဆိုရင်သက္ခုဒတကကလတ်ဒါရက်တည်ပြီးသားနော်ဝိထုဒတကကလတ်ကလတ်စီ6စီရုပ်ပေါင်း60တရားကုသတိသားမယ်နော်ခန္ဓာကိုယ်ခုလုံး၌ဖြစ်တော့ယုတ်ကလတ်နဲ့ယုတ်ပါအဲ့တော့သဘင်အစတော့ကောဋ္ဌာတာ24ပါးမှာတဲ့နော်ကောဋ္ဌာတာ24ပါးမှာသဘင်တစ်ခုတည်းမှာစကုသဘင်တစ်ခုတည်းမှာဘယ်လောက်ပါ54နဲ့ဒီတည်းလေး54ကပါလေရုပ်ပါသူကကလတ်စီပြောတာကလတ်စီ5စီကလတ်စီကနော်ကလတ်စီ5စီလေကလတ်စီ5စီနော်ဒီမှာကလတ်စီ5စီကလတ်စီ5စီအဲ့တော့ရုပ်ပေါင်း24ပါဆိုတော့5နဲ့24မြောက်တော့ဘယ်လောက်120နော်အဲ့တော့ရုပ်ပေါင်းကြတော့44ပါအဲ့44ပါ24နဲ့မြောက်တော့ကလတ်စီ5ပါနော်အဲ့တော့ဒါဦးပဲချွေးမြက်ရည်တတိနှက်ဆို4ပါ4မြို့ရှိတယ်4မြို့တစ်မြို့မှာကလတ်စီးဘယ်နှစ်စီးရှိလဲကလတ်စီးဟိုကြီးဦးရုနဲ့စိတ်ကြောင့်ဖြစ်တာဩဇာဓမ္မကယုတ်နှစ်ယုတ်မဟုတ်ဘူးလားအဲ့အနေနဲ့ဆိုရင်ကလတ်စီးနှစ်စီးဒုက္ခကြတော့16ပါเนาะအဲ့တော့ကလစီနှစ်စီးကိုဒီမှာ4မျိုးနဲ့မြောက်တော့8စီးရုပ်ဆိုရင်16ပါးကို4နဲ့မြောက်64ဒီလိုမျိုးသွားတာเนาะအဲ့လိုမျိုးပဲလိုက်တွေ့တာလိုက်တွေ့ပြီးတော့ပေါင်းလိုက်တော့တပူလုံးမှာအဲ့ဒါကတော့ဓမ္မမိတ်ဆွေတို့ကဒီဘက်ကခုနရုပ်ကလတ်လေးကိုချက်ထားလိုက်ရင်မြောက်လိုက်ရင်လွယ်လွယ်လေးပေါ့เนาะဓာတ်ကြီးအကုန်လျှောက်ကျင်တော့မိမှာပဲအဲ့တပူလုံးမှာ192စီယူပေါင်း1494နော်ဟုတ်ပြီအဲ့ဆိုရင်ရှေ့မှာဇေမလူကနော်နန်းနေစရှိရလာခဲ့လာပြောပြီးပြီနော်အဲ့တော့ဒီခန္ဓာကိုယ်တစ်ခုလုံးမှာဖြစ်တဲ့ယုတ်ကလတ်နဲ့ယုတ်ပေါင်းနဲ့ခုနသင်္ကန်းစားပြီး2005ခုနှစ်မှာနေဘူးလေနော်ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ယုတ်ကလတ်နဲ့ယုတ်ပေါင်းနေဘူးလေတဲ့အဲ့တော့ရုပ်ကိုရှုမှတ်ဖို့နဲ့နာမ်ကိုရှုမှတ်ဖို့အဲ့တော့နာမ်ကိုပိုင်းခြားဖို့နာမ်ကိုပိုင်းခြားဖို့ပြုလို့ကြည့်ပါအောင်ရှင်ယောဂီပုဂ္ဂိုလ်ဒီနာမ်ကိုပိုင်းခြားဖို့ယောဂီပုဂ္ဂိုလ်သည်ယုတ်တရားကိုပိုင်းခြားရှုမှတ်ပြီးဖြင့်ဒွါယ၏အစွမ်းဖြင့်ထိခြားဖြစ်ပေါ်လာသည့်နန္တရားများကိုလည်းဆက်လက်၍ပိုင်းခြားရှုနိုင်ရပါမည်။နန္တရားများထင်ရှားလာပုံမှာမြစဲခဏ၌သက္ခုဒွါရကိုအကြောင်းပြု၍မြင်းသက္ခုဒွါရ၌ဖြစ်သောအာဝဇံအစာတရားရောအဆုံးရှိသောသက္ခုဒွါရကစိတ်စေတသိက်နန္တရားများထင်ရှားပေါ်လာ၏။ထို့အတူကြားကြားစဲခဏစသည်တို့၌လည်းစိတ်စေတသိက်နန္တရားများထင်ရှားပေါ်လာ၏။နော်အဲ့တော့အစဆီအမတို့ကသမထယာနိကဆိုလို့ရှိရင်နန်းနေစပြီးရှုတယ်န
နော်နန်းနေစပြီးရှိရဆိုစမီးလိုက်နန်းနေစပြီးရှိရဆိုဒါဥပမာညလုံးကျဲအောင်မီးလိုက်အဲ့တော့ဆက်ဆက်ချင်းဆင်မတော့တမထဆိုဘယ်ဘယ်တမထတွေနဲ့တွောင်းပါလဲဘယ်တမထနဲ့တွောင်းလဲတမထဘယ်နှမျိုးရှိလဲပြောပါအောင်ပြောကြည့်ပါအောင်တမထဘယ်နှမျိုးရှိအထား40ဆင်မတို့ဇန်အနေနဲ့ပြောရင်ဇန်ဘယ်မဟာကုတ်မဟာကုတ်စိတ်ကြီးဘယ်နှမျိုးရှိလဲမဟာကုတ်ဟမ်ဇန်နေနေဆိုရင်တော့ငါဇန်5ပါပါဆရာမအဲ့တော့ဇန်5ဇင်ပေါ့နော်ပြင်စကားဆိုရင်5ဇင်နော်ယူပယူပဇန်နေက5ဇင်ရှိတယ်အဲ့တော့အာယူပဇန်က4ပါပေါင်းလိုက်ကြပါနှစ်ပါးလေမဟာကုတ်လို့မေးပြီဆိုတော့ねကိုလို့တန်းမြင်ရပါလေเนาะမဟာကုတ်ကိုပါအဲ့မဟာကုတ်ကိုပါမှာဆင်မရူပါဘယ်မဟာကုတ်ကိုပါလုံးရှုရမှာလားဘာမရှုအောင်ရှင်းပါပဲရှုပါเนาะဘယ်ဟာအောင်ကျင့်ပါလဲဒီဝတ်တညာလာတယ်အေးဒီဝတ်တညာနာဒီညာရေနာဇန်ချင်းပြန်နေဇန်ဒီเนาะအဲ့တော့ပြင်စကားနီးနေဆိုရင်တော့7ပါပေါ့စုပ်ကနီးနေဆိုရင်9ပါပေါ့เนาะဒါတော့ကိုဘလူကြီးမယ်အဲ့တော့ညီဝတင်ညာရနဇန်ကျင်နဲ့မဟာကုဇန်မျိုးကျင့်အဲဇန်ဒီကိုဝင်စားပြီးတော့ဘာဖြစ်လဲခုနဘေးကဇန်ဝင်စားတဲ့အခါမှာဘာတွေရှိရမလဲဇံဝင်စားတဲ့အခါမှာဇံအင်္ဂါတွေကိုရှုရမှာပေါ့ဝိတ္တဝိสารာကြီးဆင်မပြောခဲ့တယ်လေပစ္စမဇံဟိုပဲဝင်စားအာယူပဇံပဲဝင်စားပထမဇံနေစသွားတာဖြစ်တဲ့ပထမဇံစပြီးဝင်စားပြီဆိုရင်ဝိတ္တဝိสารာစတဲ့ဇံအင်္ဂါတွေကိုသိရမယ်အဲ့တော့ဇံအင်္ဂါတွေကိုပိုင်းခြားသိပြီးတော့မှသိသိပြီးတော့မှဒီစိတ်တွေရဲ့ဉာဏ်ကြီးရဲ့မှီရာကိုဘယ်လိုသိလဲအန်ဒီရဲ့မိယာဘလို့တိလဲဒါမေးတယ်နော်ခဏမေးလို့ကိုကျင့်တဲ့နေရာမှာလဲပါမှာဖြစ်တဲ့တကြမှုလို့ကျမပထဝီကတိုင်းကိုကြည့်ရဲအကဒါကတိုင်းကိုကြည့်ရဲကတိုင်းကိုပါကျမတို့ကဒါဝိပဿနာရှုတာဖြစ်တယ်နော်ဝိပဿနာရှုရဲဆိုနံကိုပိုင်းခြားသိပြီးသွားပြီဆိုတာနဲ့ဆင်မတို့ကဒီနံဒီဇံကိုဝင်စားရဲ့ဇံအင်္ဂါတွေကိုတင်းစီရဲ့တင်းစီပြီးရင်ဘာလို့နံရဲ့မှီရာဟာရိယဝတ္ထုရုပ်ကိုမြင်တယ်လို့ဆိုရလေဟာရိယဝတ္ထုကဘာမှမှီရတယ်မဟာပုဂ္ဂိုလ်မှီရာနော်ဟာရိယဝတ္ထုရဲ့မှီရာမဟာပုဂ္ဂိုလ်တိသွားတယ်မဟာပုဂ္ဂိုလ်တိသွားလို့ရှိရင်မဟာပုဂ္ဂိုလ်လာမှီတဲ့ဥပါရရုပ်ကိုလည်းတင်းစီမှီရဲ့တဲ့တိသွားတယ်တဲ့ဒါကိုပြောတာနံနေရုပ်ကိုရှုတာနန်းနေသွားပြီးရုပ်ကိုရှုရဲဝိပဿနာရှုတဲ့အခါမှာအဲ့လိုသိလာလေတဲ့ဒါမှဒါပါလေဆိုတော့ကျင့်တဲ့ပုဂ္ဂိုလ်ကတော့နားလေလိမ့်မယ်မကျင့်တဲ့ပုဂ္ဂိုလ်ကတော့အခုပြောလေနောက်မေ့သွားမှာပဲဒါကြောင့်ကျင့်စီကျင့်တယ်လို့ဆရာမဆိုကျင်တာနော်ဆိုတဲ့အခါကျတော့ဥပမာပါလေဆိုမွေမွေဥပမာဟုတ်လားမဟုတ်ဘူးလားအဲ့မွေရပါလေသူတရောက်ဒီတဲ့အိမ်ထဲကိုမွေးဝင်သွားတော့အခါမွေးကြီးနောက်တော့အစဉ်လိုက်ရရှုခြင်းအပြင်မွေးဝင်သွားသောနေရာကိုတိတကယ်တို့နံရဲ့မိယာရုပ်တရားကိုမြင်တယ်တဲ့ဒီလိုဆိုတာဟုတ်တယ်နော်အဲဒါနံနေစပြီးရှုတာအခုဆရာမတို့ကယူကနေစပြီးရှုမယ်ဆိုရင်နံကိုဘယ်လိုလုပ်သိမလဲဆိုတော့ဒီမှာသူကနံကိုပိုင်းခြားဖို့လို့အခုဒီမှာတင်တာပေါ့နော်အခုဒီမှာစတာအဲ့တော့နံဟူပိုင်းခြားဘူးလို့ပြောမယ်ဆိုရင်ဆင်မတို့ကဗာလဲဆိုလို့ရှိရင်ယောဂီပုဂ္ဂိုလ်ဒီယုတ်တရားကိုပိုင်းခြားရှုမှတ်ပြီးရင်ဒွါရဤအစွမ်းဖြင့်ထင်ရှားဖြစ်ပေါ်လာသည့်နံတရားများကိုလည်းဆက်လက်၍ပိုင်းခြားရှုမှတ်ရပါပြီ။နော်။ခုနယုတ်တရားတွေကိုပိုင်းခြားရှုလိုက်ပြီ။ရှုလိုက်ပြီဆိုလို့ရှိရင်ဆင်မတို့ကဘာအောင်မြင်မလဲဆိုတော့အာယုန်ဤတရားယုတ်တွေကိုသိလာမယ်။
နော်ကမဇာယုဆိုရဲပတာရယုတ်ဒီသိမယ်သိလို့ရှိရင်တာရယုတ်ဒီတာရယုတ်ဒီဓွာရတဏီယဖြင့်ဓွာရဒါကြောင့်မလို့ဓွာရဤအစွမ်းဖြင့်ချင်းရှားပေါ်လာသည့်နန္ဒီယာများကိုဆက်လက်ပိုင်ရှားရှိရပါမည်တဲ့နော်အဲ့တော့နန်းဆိုတာဘာကြောင့်ပေါ်တာလဲဆိုတော့ဓွာရနဲ့အာယုတိုက်လို့ပေါ်တာဒါကြောင့်မလို့ဒီနန်းတရားကိုဆက်လက်ရှိရနန်းတရားတွေထင်ရှားပေါ်လာဘူးတဲ့နော်အဲ့တော့မြင်စေခဏမှာသက္ခုဒွါရကိုအကြောင်းပြု၍တဲ့နော်သက္ခုဒွါရ၌ဖြစ်တော့အဝဇန်းအစတရားယုံအဆုံးရှိသောသက္ခုဒွါရီကစိတ်စီစိတ်ဉာဏ်တရားများထင်ရှားပေါ်လာသည်ကဲ့သို့သူကြားစေခဏမှာလည်းစိတ်စီစိတ်ဉာဏ်တရားများထင်ရှားပေါ်လာသည်ကဲ့ဆိုတော့ဆရာမကဒါပါလဲဆိုတော့သက္ခုဒွါရမှာစိတ်ဖြစ်ပြီးဆိုရင်စိတ်အစဉ်တန်းနေတောက်လျှောက်ဖြစ်သွားတာဘူးပြောနော်ဝီတိစဉ်နေတောက်လျှောက်ဖြစ်သွားတယ်တောက်လျှောက်ဖြစ်သွားတာဘူးပြောပြစအဝဇန်းစဒဇာယုံဆုံးရှိရောသတ္တုဓာရီကဝီတိစိတ်စီတသိက္ခဏတရားကြီးချိန်ရှားပေါ်လာဆိုတိပါဉာဏ်စေခဏကိုဉာဏ်တိလိုက်တာနဲ့အကုန်လုံးဇောရီပါတခါတည်းနော်ခါတည်းတန်းနေကိုဆက်ကြပါလားနော်ဆိုတဲ့ခါကျတော့တရားကိုစိတ်ဖြင့်သွားမယ်နော်ရှိမှန်နိုင်သောနန္ဒရာများနော်အဲ့တော့ရှိမှန်နိုင်သောနန္ဒရာများတဲ့ရှိမှန်နိုင်သောနန္ဒရာများရေးကြည့်ရနော်အဲ့ဒါဒီစာလေးပူဇော်ကြည့်ပါအောင်ရှင်ရှိမှန်နိုင်သောနန္ဒရာများ2005ခုနှစ်မှာမေးပြီးပါတယ်နော်ဟုတ်ပူဇော်ပါမယ်ဆရာမရှုမှတ်နိုင်သောနန္တရားများတွင်ပင်စဝိညာဉ်30မနောဓာတ်3ပါမနောဝိညာဏဓာတ်68ပါဟုသောလောကီစိတ်81ပါတို့သည်၎င်းသာမညာအားဖြင့်ဖတ်တာဝေဒနာတင်ညာစေတနာဇီဝိတဧကကတာမနတိကာရဟုသော9ပါးစီသောစေတသိက်တို့သည်၎င်းထင်ရှားလာသည်ဖြင့်ယင်းနန္တရားတို့ကိုပိုင်းခြားရှုမှတ်ရပါမည်နော်အဲ့တော့ဆရာမတို့ကဒီမှာရှုမှတ်နိုင်တဲ့နန္တရားလို့ပြောရင်ဘာပဲလဲအတူအချင်းချင်းဆိုရင်လောကီစိတ်စစ်စစ်တပါးပဲဒါပဲမှတ်အဲ့လောကုတ္တရာစိတ်ကမရှုမှတ်နိုင်ဘူးရှုမှတ်တာလောကီစိတ်စီစိတ်ကြီးနော်သင်္ကရာနေလို့ရှုမှတ်နေတယ်အဲ့တော့တမညာအဖြစ်နဲ့နော်အဲ့စေတသိက်လို့ပြောမယ်ဆိုရင်ခုနဇောဂိစိတ်တွေကိုရှုမှတ်နိုင်တယ်စေတသိက်အဖြစ်ပြောမယ်ဆိုရင်အဲ့တော့တပ္ပစိတ်ကသာသနာစေတသိက်နော်အဲ့ဒီလိုဒီ၎င်းဖြင့်ရှားလာတဲ့ဖြင့်ယဉ်ဉဏ်တရားတို့ပိုင်းခြားရှုမှတ်ရတာပါဘယ်နော်စေတသိက်52ပါးရှိပေမဲ့ဖြင့်ရှားတာဒီဖတ်တဝေနာတင်ညာစိတ်တိုင်းမှာရှင်နဲ့ဒါလေးကထင်ရှားတယ်ပေါ့နော်အဲ့ဒါကိုထင်ရှားလာတဲ့ဖြင့်ယဉ်နန္တရားစေတသိက်ရဲ့သဘောလေးတွေကိုပိုင်းခြားရှုမှတ်ရမယ်ပိုင်းခြားရှုမှတ်တယ်သူပြောရင်ဘာဟုပဲရှုရမှာဘာဟုရှုရအောင်ပြောစာမေးရနော်ပိုင်းခြားရှုရဆိုလို့ဆိုတာဘာကိုရှုရတော့သဘောလေးတွေကိုရှုတာလေသဘောလေးတွေပဲเนาะစိတ်ရဲ့သဘောစိတ်တည်းရဲ့သဘောရုပ်ရဲ့သဘောဒါဒီသဘောကဘာလဲဆိုတာကိုယ်ကသိတယ်ဆိုလို့ရှိရင်ဘာသဘောလေးလဲဥမာပူရဲ့သဘောဆိုရင်သိသောเนาะပူရဲ့သဘောဆိုသိသောဟုတ်တယ်ပူရဲ့အေးတဲ့သဘောဆိုသိသောမာရဲ့သဘောဆိုသဝီသဘောဟောတွေးကြည့်ရဲ့သဘောဆိုဖတ်တာဟုတ်ခံစားတဲ့သဘောဆိုဝေနာလေးပေါ့ဟုတ်ဘူးလားလက္ခဏာရတာပြစ္စုဝရံပရထံနဲ့အဲ့ဒီသဘောလေးကိုရှုပြီးတော့သိသွားလို့ရှင်သိသိတယ်ပိုင်းခြားရှုမှတ်တယ်လို့ဆိုတာเนาะဒါအခုဒါဒီဘလို့ပဲခွဲခြားပြီးပြောပြောနောက်ဆုံးအဲ့ခွဲခြားတာလေးကိုသဘောပဲရှုရမှာเนาะလိုက်ရနေရမှာမဟုတ်ဘူးเนาะသဘောလေးကြီးပဲဒါကိုသိသိသွားတာဒီကိဝါဩဒီတဘောကဒါလေးကိုပြောတာပါလားဆိုတဲ့တဘောလေးကဲဟုတ်ပြီမရှုမှတ်နိုင်သောနန္ဒရားများနော်မရှုမှတ်နိုင်သောနန္ဒရားများလည်းမေးဘူးတယ်ဒါတော့ဘယ်တော့မှမေးလဲ2018 2006နော်အဲ့တော့မရှုမှတ်နိုင်သောနန္ဒရားဆိုတာဘာတွေလဲတဲ့ဆိုတော့ခုနက
ရှုမှတ်နိုင်တာလောကီစိတ်စီစိတ်ဆိုတော့ဘယ်ဟာမရှုမှတ်နိုင်ဘူးဟုတ်ကဲ့နေပါဆရာလောကုတ္တရာစိတ်ပေါ့ဒါပဲပေါ့ဟုတ်တယ်မှလားအဲ့တော့ तू ကဘာပြောရလဲဆိုပုဇော်ကြည့်ပါအောင်ရှင်ဘယ်ကြောင့်ဆိုတော့သာပုဇော်ပါမယ်ဗျလောကုတ္တရာစိတ်တို့ဒီမရှုမှတ်နိုင်သောဉာဏ်တရားများဖြင့်ဘယ်ကြောင့်ဆိုတော့သုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ဖြစ်စေသမထယန္တိကပုဂ္ဂိုလ်ဖြစ်စေမတည်မှုမရဘူးတည်သောတရားများဖြစ်သောကြောင့်ဖြစ်ပါသည်ဤသို့လျှင်ယောဂီပုဂ္ဂိုလ်သည်ရှုမှတ်ကံသောဉာဏ်တရားအလုံးကိုအာယုစုပြည့်စုံသောရှိသောနာမနာလက္ခဏာအဖြစ်သဘောတည်းပြုပြီးဤကဉာဏ်တရားသည်ဟုပိုင်းခြားရှုမှတ်ရပါသည်နော်အဲ့တော့ဆရာမတို့ကလောကုတ္တရာစိတ်ကြီးကမရှုမှတ်နိုင်ဘူးအကြောင်းကဘာလဲဆိုတော့မတည်ဘူးမရဘူးဒီတော့တရားများဖြစ်တော့ကြောင့်ဖြစ်ပါသည်ဒီတစ်ချက်ပဲတော့သူကအကျယ်ကြီးတော့နော်သုဒ္ဓဝိပဿနာယာနိကာဆိုတာနော်တမထလိုင်းမဟုတ်ပဲနဲ့ဝိပဿနာယာနိကာသမားကြီးပြောဒီတမထယာနိကာဆိုတာတော့ဇန်နေသွားတာဉာဏ်နေစရှိတဲ့ပုဂ္ဂိုလ်ကိုပြောတာအဲ့ဉာဏ်ဒီပဲစရှိရှိယုတ်ကဒီပဲစရှိရှိမတည်ဘူးမရဘူးလောကုတ္တရာစိတ်ကြီးကမတည်ဘူးမရဘူးဒီတော့တရားတွေဖြစ်တယ်ဒါကြောင့်မို့လို့မရှိမှတ်နိုင်ပါဘူးเนาะအဲ့တော့အဖြေရမတည်ဘူးမရဘူးဒီတော့တရားများဖြစ်တာဒါကိုအဓိကပါရမယ်เนาะအဲ့တော့ဆရာမတို့ကယုတ်တရားတွေကိုသိပြီအဲ့တော့နန္တရားလို့ဘယ်လိုလုပ်နောက်ဆုံးအမှားလေးဆိုတော့အာယုံတို့ညွတ်ချင်းတဘောเนาะတဘောဆိုတာတဘောလက္ခဏာလေးပေါ့နမနလက္ခဏာအာယုံတို့ညွတ်တတ်တဲ့တဘောရှိရအောင်နန်းဒီတဘောလေးပဲတဘောလေးကြီးကိုလိုက်ကြည့်ရเนาะဝိပဿနာရှုတယ်ဆိုရင်တဘောလေးကြီးကိုသိရပါပဲเนาะအပေါင်းနဲ့ပြု၍ဤကနန္တရားသည်ဟုပိုင်းခြားရှုမှတ်ရပါမည်တဲ့စိတ်ကိုပဲဖြစ်ဖြစ်စိတ်တိတ်ကိုပဲဖြစ်ဖြစ်เนาะအာယုံတို့ညွတ်တယ်တဘောကဲဟုတ်ပြီဓာတ်ဓာတ်သက်ရှစ်ပါလူအားဖြင့်ရှုနည်းဟုတ်လိုက်လေသာရုပ်ဓာတ်10ပါပိုင်းခြားဖို့နဲ့နော်ရုပ်ဓာတ်10ပါပိုင်းခြားဖို့ကမေးဘူးလားဆိုမမေးဘူးအဲ့တော့ဓာတ်လို့ပြောတယ်ဆိုလို့ရှိရင်နော်ဓာတုနော်ဓာတ်ဆိုတော့ဓာတုကမိမိဤရဲ့နော်ကဲကလာဖုတနာစတော့သဘောကိုစောင့်တတ်တော့ကြောင့်ဓာတုမြည်ဤတဲ့ဓာတုကိုပြောရင်ဓာတ်လို့ဘာလို့ပြောလဲဆိုရင်မိမိရဲ့သဘောတွေကိုစောင့်တတ်လို့ဓာတုမြည်ဤတဲ့ဒါအင်းသိဆရာတော်ဘုရားရဲ့စာအုပ်ကဒါဖွင့်ဆိုတာကဲဟုတ်ပြီပတာဂတ်က5ပါနော်ပတာဂတ်က5ပါတဲ့ပူဇော်ကြည့်ပါအောင်ရှင်လူပေါင်းကြီးပဒရတ္တ၅ပါးလူပေါင်းသည်အလျားရှိသူ၏အနာကျေပြန်သောမြတ်တွန်း၌မျက်ဖြူဝင်မျက်နှာဝင်တို့ဖြင့်ဝင်ရထားသည့်မျက်ကြောတို့ဖြင့်ဖွဲ့ကြည့်ထားသောအသားဆိုင်တစ်ခုလုံးကိုမျက်စိဟုသတ်မှတ်ထားကြ၏စကုတ္တကိုပိုင်းခြားရ၌ယင်းသားဆိုင်တစ်ခုလုံးကိုမယူရမီခန္ဓာဒိဋ္ဌိတ၌အကျေပြန်ဆုခဲ့ပြီးသောစကုပရတ္တဟုသောမျက်စိအကြည့်ရုပ်ကိုသာစကုတ္တကိုပိုင်းခြားရနော်အဲ့တော့ဆရာမတို့မျက်လုံးနော်မျက်လုံးလေးကြီးကဘလူပဲဖြစ်နေဖြစ်နေနော်လူမျိုးလိုက်ညပုဂ္ဂိုလ်လိုက်မျက်လုံးကြီးကကျဲမျက်လုံးကျူးတဲ့လူရှိရဲ့မျက်လုံးကျင်းတဲ့လူရှိရဲ့ဘလူပဲဖြစ်ဖြစ်နော်အဲ့တော့အဲမျက်ဝန်းပြတဲ့လူမျက်ဝန်းနဲ့တဲ့လူစသဖြင့်ဘလူပဲဖြစ်ဖြစ်တဲ့သူကဒီအသားဆိုင်တစ်ခုလုံးမယူပါဘူးတဲ့နော်အဲ့တော့မျက်စိအကြည်ရုပ်လေးကိုပဲစကုတ္တလို့ယူရပါမယ်ဒါအဖြစ်ပဲသူပြောချင်တယ်စကုပတာရဟုတော့မျက်စိအကြည်ရုပ်ကစကုတ္တဟုမှတ်ရပါမယ်ဤရဲ့ဆိုတော့192နော်အဲ့တော့စကုတ္တဟုမပိုင်းခြားတဲ့တော့ယုတ်ကလနဲ့ယုတ်ပေါင်းနော်အဲ့တော့စကုပတာရနဲ့အတူတကွဖြစ်တဲ့ယုတ်တွေကိုပြောတာပါပဲနော်မပိုင်းခြားတဲ့တော့ဆိုတော့အဲ့တော့ဆရာမတို့ကစက္ခုတ္တလို့ပြောရင်စက္ခုယုတ်ကလတ်စီကြီးကဘာဘဲကောက်မယ်စက္ခုပဒါကလေးကိုပဲကောက်ရအ
အဲ့တော့စကုဒတ္တကကလတ်မှာစကုဒတ္တကကလတ်မှာဗာလီရသူနဲ့တွဲနေရတယ်ဟယ်လိုဒီဝိဒနဝကဒီဝိဒနဝကနော်ဒီဝိဒနဝကဒီဝိဒရဲ့အာဝိညိဘောဂယုရှင်းပါရင်ပေါင်းလိုက်တော့နဝကဒီဝိဒနဝကဒီလိုသွားတာဆိုတဲ့အခါကျတော့သက္ခုကလစီတစ်ခုလုံးမှာသက္ခုတက်လို့ပိုင်းခြားတင်တာသက္ခုပဒါရဆိုတဲ့ယုတ်ကလေးရလို့ရင်ဉာဏ်နဲ့ဇီဝိဒနဝကကလဟာသက္ခုတက်တုံပိုင်းခြားတင်ပါဘူးเนาะအဲ့တော့ဆင်မတို့ကပြောမယ်ဆိုလို့ရှိရင်เนาะအဲ့တော့ကံကြောင့်ဖြစ်တယ်เนาะကံကြောင့်ဖြစ်တဲ့ယုတ်မှာကမ္မဇယုတ်ဒီမှာကာယတတကရှိတယ်ဘာဝတတကရှိတယ်เนาะအဲ့တော့အာရတတကဘာဝတတကပေါင်းလိုက်မယ်ဆိုလို့ရှိရင်ရုပ်ပေါင်း29ပါတဲ့စိတ်ကစိတ်ဆိုလို့ရှိရင်တော့ဩဇာဓမ္မကပဲဥစုကလည်းဩဇာဓမ္မအာဟာရကလည်းဩဇာဓမ္မကเนาะအဲ့တော့တတ္တကတော့သူအကြောင်းတိုက်ဆိုင်ပေါ်လာမှတတ္တထည့်ဆိုတဲ့အခါကျတော့ပေါင်းလိုက်လို့ရှိရင်ရုပ်ပေါင်း53ပါတဲ့ကလတ်6စီအဲ့ဒါသက္ခုတဟုမပိုင်းခြားတဲ့တော့ရုပ်ကလတ်နဲ့ရုပ်ပေါင်းเนาะအဲ့တော့သက္ခုဒါရယုတ်ဤအဲ့တော့ဒီမှာကာယနဲ့ဘာဝဒတကလိထဲတာခုနသဘင်လူပဲเนาะသက္ခုကလည်းယောက်ျားမိမဘာဝဘာဝသဘောလေးပါတယ်နောက်ပြီးတော့ခါကျတော့ဖောတ္တဘာယံကာယဒတကဆိုဖောတ္တဘာသဘောလေးပါတယ်တွေ့ကြမလို့ဒါထည့်တာเนาะဆောမပိုင်းခြားတဲ့သက္ခုဒါရယုတ်ဤနှီးရဖြစ်တော်မဟာဘူးလေးပါကံရံဖြစ်သည့်ကန္နကနာကနာရတ္တဩဇာဆောင်းလျှောက်ဖြစ်သည့်ဇူဝိတယုတ်ောကမတဒါအဘောဟောဝိသူပြန်ပြီးရောဖြည့်ရတာနော်ပြန်ပြီးဖြည့်ရှင်းတာအဲ့တော့ဆင်မတို့ကကြည့်မယ်မှတ်ချက်တဲ့နော်မှတ်ချက်ကဘာလဲတောတဒဂာနတဇီဝတတုကိုလည်းသက္ခုတံတူညီတူပိုင်းခြားရပါမည်တဲ့ဒီတိုင်းပဲ53ပါနော်အဲ့တော့ထူးခြားချက်ကဘာလဲဆိုရင်နော်ဒီချာချက်မှာကာယတ္တကိုပိုင်းခြားရှုမှတ်ရ၌ကာယတ္တကကလယုံ10ပါးကိုလျှော့၍ကာယပဒါကယုံနှင့်တပွားယုံ44ပါးရှိရသည်နဲ့ကာယပဒါတို့ကကာယတ္တဟုပိုင်းခြားရှုမှတ်ရပါမည်အကျံ43မှာတော့ယုတ်သူမပိုင်းခြားရပြီကိစီဆရာတို့ကမူအချို့ဆရာတို့ကမူကာယတ္တဟုမပိုင်းခြားသင့်သောယုတ်များကိုဖော်ပြရ၌ဥဒုဇတတယုတ်တိတ္တဇတတယုတ်တပါးကိုထည့်၍44 5ပါးဟုဆိုကြသည်နော်ဒါသူကအချို့ဆရာကြီးရဲ့သဘောကိုပြောတာနော်အဲ့တော့ကာယယုတ်လို့ပြောရင်အခုကသက္ခုဒောတဂါဏဇီဝမှာကာယပါနေတယ်မှတ်လားအဲ့တော့ကာယပါဏိယုသူက53မှာဖြစ်တာအဲ့တော့ကာယဒတကကလတ်မှာကြတော့ဘာဝပဲပါတော့မယ်ခုနသက္ခုဒောဓခန္ဓာဇီဝမပါတဲ့အတွက်ကြောင့်မလို့ယုတ်က54ပါ53မှာကျန်တယ်နော်53မှာဖြစ်သွားတာ10ပါနှုတ်လိုက်တာဒါပါပဲအဲ့တော့ကိစီဝါဒယဒါဒီဇေယလေးကကိစီဝါဒယတတနဝကထဲတတလီကိုလိုက်စိတ်မှထည့်တယ်ဥပ္ပမထည့်တယ်အဲ့တော့55ပါနော်ကလစီ5စီဒီက94ကြပါမယ်နော်အာယုန်ဓာတ်5ပါအာယုန်ဓာတ်5ပါတဲ့နော်အာယုန်ဓာတ်5ပါလို့ပြောမယ်ဆိုလို့ရှင်ပတာဓာတ်5ပါလို့ဤအာယုန်ရုပ်တို့တွင်ယူပါယုန်ကိုယူပါတဲ့အတိုက်ဓာတ်ဒီပေါ့အတိုက်ဓာတ်ဒီနော်တတယုံကိုတတတတ်ခန္ဓာယုံခန္ဓာတတ်ရတယုံရတတတ်ပထဝီပြီးသောဝါယောသောဖောတ္တဘာယုံဖောတ္တဘာတတ်ဟုပိုင်းခြားရှုမှတ်ရပါမည်เนาะအတိုက်တတ်အဲ့တော့နန္ဒ9ပါးပိုင်းခြားဖို့အဲ့တော့ပုဇော်ကြည့်ပါအောင်ရှင်လောကီစိတ်81ပါးတို့တွင်နန္ဒခုနပါပိုင်းခြားဖို့လောကိစိတ်81ပါးတို့တွင်1သက္ခုပတ္တနာကိုမြည်ရူပါယုံကိုအာယုံပြုရဖြစ်သော
စကုဝိညာဉ်တွေကိုစကုဝိညာဏထဟု၎င်းနိသောတပတာရကိုမိရတရတတာယုံကိုအာယုံပြုရဖြစ်သောသောတဝိညာဉ်တွေကိုသောတဝိညာဏဟု၎င်းသုံးကာဏပတာရကိုမိရကန္ဓာယုံကိုအာယုံပြုရဖြစ်သောကာဏဝိညာဉ်တွေကိုကာဏဝိညာဏတဟု၎င်းလေးဇိဝါပတာရကိုမိရမေတ္တာယုံကိုအာယုံပြုရဖြစ်သောဇိဝါဝိညာဉ်တွေကိုဇိဝါဝိညာဏတဟု၎င်းငါကာယပတာရကိုမိရဖုဒ္ဓဘာယုံကိုအာယုံပြုရဖြစ်သောကာယဝိညာဉ်တွေကိုကာယဝိညာဏတဟု၎င်း၆ပိစဒွါရဝေဆံတံပရိဆိုင်တွေကိုမနောတဟု၍၎င်း၇တွေပိစဝိညာဉ်တဆေမနောတ၃ပါးမှကျွင်းသောစိတ်68ပါးကိုမနောဝိညာဏတဟု၍၎င်းဤသို့လည်းဝိညာဏတ9ပါးတို့ဖြင့်ပိုင်းခြားရှုမှတ်ရပါမည်နော်အဲ့တော့ဆရာမတို့ကနော်စိတ်လောကီစိတ်ကြီးဘူးဓာတ်နဲ့ပိုင်းလိုက်မယ်ဆိုရင်ဒွေးတဆေရပါလေပိစဝိညာဏဓာတ်ဖြစ်သွားတယ်နော်ဒွေးတဆေရပိစဝိညာဏဓာတ်အဲ့တော့ပိစဒါရဝဇန်တမတိဆိုင်လို့ခေါ်တယ်နော်တမတိဆိုင်ဆိုရဲစိတ်၃ပါးကိုကြတော့မနောဓာတ်နော်မနောဓာတ်အဲ့တော့ကျင်းတဲ့စိတ်68ပါးကျင်းတဲ့စိတ်68ပါးနော်68ပါးဟူကြတော့မနောဝိညာဏဓာတ်နော်အဲ့တော့ခုနပင်စဝိညာဏဓာတ်ရဲ့မနောဓာတ်ရဲ့မနောဝိညာဏဓာတ်ရဲ့ဆိုပေါင်းလိုက်တော့ဝိညာဏဓာတ်9ပါးဒါပါပဲနော်စိတ်80ပါးကိုခွဲလိုက်ရင်၃မျိုးဝဲရပါ့ဒီပင်စဝိညာဉ်30ကဘာလဲပင်စဝိညာဏဓာတ်အဲ့တော့ပြစ္ဆာဒါရဝဇန်နဲ့တမ္ပတိဆိုင်တွေကမနောဓာတ်ကျင်းတဲ့စိတ်ကမနောဝိညာဏဓာတ်ဒါဝိညာဏဓာတ်ခုနှစ်ပါးစိတ်ယောဂိစိတ်စက်တပါးကိုဓာတ်နည်းနဲ့ခွဲမဲ့ဆိုရင်ဟုတ်ပြီယုံနံဓာတ်ကိုပိုင်းခြားဖို့နဲ့ဥဇောကြည့်ပါမယ်ယုံဉာဏ်တက်ကိုပိုင်းခြားဖို့ဒုက္ခမယုတ်16ပါးယုတ်နေဝိညာဏတက်9ပါးတို့နဲ့ရှင်တော့ဖတ်တာအစားရှိတော့စေတသိက်ဉာဏ်တို့ဓမ္မတက်ကိုပိုင်းခြားရှိမှရပါမည်ဒီတို့နဲ့10ပါးသောဓာတ်တို့ကိုယုတ်ဟု၍၎င်း9ပါးသောဓာတ်တို့နံဟု၍၎င်းဓမ္မတက်ကိုယုံဉာဏ်ဟု၍၎င်းဓာတ်18ပါးအလိုအပြင်ပိုင်းခြားရှိမှရပါမည်နော်အဲ့တော့ယုံဉာဏ်တက်လို့ပြောပြီးပေါင်းလိုက်ပြီပေါ့နော်ခုနကကြတော့ယုတ်တက်တီပြောတယ်နော်ယုတ်တက်တီကိုပြောမယ်ဆိုလို့ရှိရင်ခုနတုခုမယုတ်16ပါးယုတ်နဲ့ဝိညာဏတက်9ပါးလို့ရှင်တော့ဖတ်တာအစရှိစေတသိက်ဉာဏ်ဒီကိုဓမ္မတက်တဲ့နော်ဓမ္မတက်ဒီတို့နဲ့10ပါးတော့ဓာတုကိုယုတ်ဟု၍၎င်းခဏပါတော့ဓာတုကိုငံဟု၍၎င်းဓမ္မတက်ကိုယုံငံဟု၍၎င်းဓာတ်18ပါးလို့အားဖြင့်ပိုင်းခြားရပါပြီဆိုတော့ခုန10ပါးတော့ဓာတ်ဆိုတဲ့ယုတ်ဆိုတာဘာဒီလဲဆိုတော့ခုနဘာကြီးရေခဲ့တာအဲ့ဒီယုတ်ကဘာယုတ်လဲအာယုံယုတ်အာယုံယုတ်ရဲ့နောက်ကောပါရယုတ်ပဒါဒယုတ်ပဒါဒယုတ်ဒီပေါင်းလိုက်ရောအတိုက်နဲ့အတိုက်တန်းနဲ့အခန္ဓာကိုပဲယုတ်เนาะအဲ့တော့အတိုက်တန်းနဲ့အခန္ဓာပဲเนาะတနည်းအားဖြင့်ဩလာယိကယုတ်เนาะအဲ့တော့ဩလာယိကယုတ်ကိုသူက10ပါးတော့ဓာတ်ဖွဲ့နော်အဲ့တော့ဒုက္ခမယုတ်ကိုခုနကဒုက္ခမယုတ်နဲ့နော်စေတသိက်ကြီးနော်စေတသိက်ကြီးဥကြစေတသိက်ခန္ဓာကြီးကြတော့ဘာဓာတ်လို့ခေါ်လဲမဲဒုက္ခမယုတ်16ပါးနဲ့စေတသိက်ဉာဏ်ကြီးကိုဘာဓာတ်လို့ခေါ်လဲဓမ္မဓာတ်ဓမ္မဓာတ်
ဓမ္မဒတ်ဒါကြောင့်မို့လို့ဓမ္မဒတ်ကိုနည်းနည်းယုတ်လို့ပြောတာကျွင်းတဲ့ယုတ်တည်နဲ့ခုနလောကီစိတ်83ပါးနဲ့ရှင်နဲ့ဖတ်တတ်စတဲ့စေတသိက်ဉာဏ်တွေကိုကြတော့သူကဓမ္မဒတ်နော်အဲ့တော့ကျွင်းတဲ့ဒုက္ခမယုတ်နဲ့စေတသိက်ဉာဏ်တွေကိုဓမ္မဒတ်လောကီစိတ်83ပါးကြတော့ဘာဒတ်လဲဘယ်နှပါးလဲနာမလောကီစိတ်83ပါးနာဒတ်အနေနဲ့ဆိုဘယ်နှပါးလဲဘယ်နှပါးနာဒတ်ခုနှပါးဟုတ်ပြီနော်အဲ့ဒါအခုတစ်ခါလေးရောက်အောင်ပြောတာအဲ့တော့ဩလာဤကယုတ်10ပါး10ပါးတော့ဒတ်ဟုတ်လားသက္ခုဒတ်ဒုပါဒတ်သောတာဒတ်သတ္တဒတ်ခာနာဒတ်ဂန္ဓာဒတ်ဟုတ်လားမဟုတ်ဘူးလားဟုတ်ပါရဲ့ဆရာမဟုတ်တယ်เนาะအဲ့တော့ဒါခုနကရုပ်စေပါလောကီစိတ်83ပါးမေးမယ်เนาะမြ мян မေးမယ်ဆိုမြ мян ပြည်နိုင်ရမယ်လောကီစိတ်83ပါးဓာတ်ဘယ်နှပါလဲခုနပါခုနပါဟုတ်ပြီเนาะအဲ့တော့လောကီစိတ်83ပါးရုပ်ဓာတ်လားနန္ဒတ်လားနန္ဒတ်နန္ဒတ်ဟုတ်ပြီအဲ့တော့ရုပ်နံပါတဲ့ဓာတ်တွေကိုပြောပါဆိုဘယ်နှပါလဲဓမ္မတက်ဓမ္မတက်ပဲဓာတ်တပါးပဲဓမ္မတက်တပါးပဲအဲ့တော့ပေါင်းလိုက်တော့ဓာတ်ကဘယ်နှပါးဖြစ်မလဲ18ပါးဓာတ်က18ပါးဒါပဲရုပ်တက်တက်ဆိုလို့ရှိရင်10ပါး10ပါးနံတက်တက်ဆိုရင်9ပါး9ပါးအဲ့တော့ရုပ်နံဆိုရင်တပါးတပါးဓမ္မတက်တပါးဟုတ်ပြီနော်အဲ့တော့လောကီစိတ်83ပါးကိုခွဲချမ်းပြပါခုနှစ်ပါးဘာဒီလဲလို့ခွဲချမ်းပြပါဆိုပါလေဓမ္မဒုပါအားရပါပြောရခုနစကောဝိညာဉ်ဓမ္မဒုစေတပါးကိုဓာတ်ခုနှစ်ပါးလို့ပြောတယ်အဲ့ဓာတ်ခုနှစ်ပါးကိုခွဲချမ်းပြပါဆိုလို့ရှင်ဘာဒီလဲစကောဝိညာဏစကောဝိညာဏဓာတ်ဝိညာဏဓာတ်ကာနဝိညာဏဓာတ်ဈိဝဝိညာဏဓာတ်ကာယဝိညာဏဓာတ်မနောဝိညာဏဓာတ်ဓာတ်ပေါင်းဆရာမနော်ဒိဋ္ဌာဝိညာဉ်တစ်စေရာပြင်စဝိညာဏဓာတ်နော်မနောဓာတ်၃ပါးဆိုရဲပြင်စဓာရဝဇန်တမလိဆိုင်တွေ၃ပါးမနောဓာတ်ကျွင်းနဲ့စိတ်တွေဟာ68ပါးမနောဝိညာဏဓာတ်ဒါပဲနော်ဒါပဲအဲ့အဲ့လိုလေးသိရမယ်နော်ဟုတ်ပြီအဲ့ဆိုရင်ဓာတ်78ပါးရပြီပေါ့ဓာတ်78ပါးရပြီဆိုရင်195တော့နော်195အာယတန12ပါးလူအားဖြင့်ရှုနည်းရဲ့အဲ့တော့အာယတနကြတော့12ပါးဓာတ်ကတော့78ပါးမရောဘူးနော်အဲ့တော့ရုပ်အာယတနပိုင်းခြားဘူးနဲ့နော်ရုပ်အာယတနပိုင်းခြားဘူးသူပတာရအာယတန5ပါးတဲ့နော်ခုနလိုပဲအာယတနလို့ပြောလို့ရှိရင်သက္ခုဓာတ်ကိုပိုင်းခြားရှုသည့်နည်းသူသက္ခုဓာရီကရုပ်54ပါးတို့တွင်နဲ့သက္ခုပဒါရဟုဒါသက္ခာယတနဟုပိုင်းခြားရှုရပါမည်ကျွင်းသော53ပါးဟုသက္ခာယတနဟုမပိုင်းခြားရပါ၏တဲ့နော်အဲ့တော့ဒီပဒါရရုပ်ကလေးကိုပဲအာယတနလို့လည်းပြောတယ်ဓာရလို့လည်းပြောတယ်ဓာတ်လို့လည်းပြောတယ်အာယတနလို့လည်းပြောတယ်ဟုတ်တယ်နော်အဲ့ကြမလို့သူကဘာဖြစ်လို့အဲ့လိုကြွေးသွားသဘောလေးကြီးကြွေးသွားတာဟုတ်သဘောလေးကြီးကြွေးသွားတယ်နော်ခုနကဓာတ်ဆိုတာခုနကသက္ကလသက္ကလဘုဒ္ဓနာနော်ဘုဒ္ဓနာစားတဲ့သဘောလေးရှိလို့ဓာတ်ခေါ်တာဟောအာယတနာလို့ဘာလို့ခေါ်လဲတဲ့စိတ်စိတ်တိတို့ဤလုံနာပြုရာဒုမဟုတ်စိတ်စိတ်တိတို့ဤကိစ္စကိုပြုရာဖြစ်တော့ကြအာယတနာဥခောပါတယ်စိတ်စီတိကိုချဲ့တတ်တယ်တဏှာဝက်ကိုချဲ့တတ်လို့စောင့်တတ်လို့ဖြစ်တတ်လို့စိတ်စီတိတို့ဒီယာစုဝေးရဖြစ်လို့လဲအာယတနာလို့ခေါ်ပါတယ်เนาะဒါဥတိလောကအင်းစိတ်ရမဆရာဘုရားရဲ့တောက်တယ်เนาะအဲ့တော့အာယတနာဆိုတာခုနပြောတဲ့သဘောလေးကြီးရှိလို့အာယတနာလို့ခေါ်တာဒီပတာရယုတ်ကပဲသဘောတွေပြောင်းသွားတာသဘောမျိုးမျိုးတွေဖြစ်နေတာဒါကိုပြောရเนาะအဲ့တော့သက္ခုဓာတ်ကိုပိုင်းခြားရှုမှတ်သည့်ဤသို့ဆိုတော့ခုနအတိုင်းပဲသက္ခုပဒါရလေးပဲယူတယ်သောတာကနာသီပါလေအပေါ်အတိုင်းပဲ53မှာယူမယ်က
ကာယဆိုလဲဒီလိုပဲအာယုံအာယတန၅ပါးတဲ့နော်အဲ့တော့အာယုံအာယတနလို့ပြောမယ်ဆိုရင်ခုနကအတိုက်ဓာတ်ကြီးပဲနော်အဲ့တော့အတိုက်ဓာတ်ကြီးပဲယူပါတတခန္ဓာရတဟလာဘုဒ္ဓဘာအဲ့တော့ဘုဒ္ဓဘာယေဇနာနံအာယနာပိုင်းချဖို့နော်အဲ့တော့နံအာယနာပိုင်းစားဖို့ဆိုလို့ရှိရင်ခုနပြောတဲ့လောကီဝိညာဏတဲ့ခုနှစ်ပါးဓာတ်အနေနဲ့ဆိုရင်ခုနှစ်ပါးသိအနေနဲ့ဆိုရင်လောကီသိ81ပါးအာယတနာအနေနဲ့ဆိုရင်ဗာလေနာယရဏမနာယနာတပါးပဲနော်အဲ့တော့ဓာတ်အနေနဲ့ဆိုရင်ခုနှစ်ပါးဓာတ်ညခုနှစ်ပါးခုနှစ်ပါးသိအနေနဲ့ဆိုရင်81ပါးလောကီသိ81ပါးအာယတနာအနေနဲ့ဆိုရင်မနာယတနာတပါပဲငါဆိုလို့ရှိရင်ယုတ်တတ်နဲ့အာယတနာနဲ့ဟုတ်တူလားယုတ်တတ်ဘယ်နှပါးရှိလဲယုတ်တတ်တဲ့ဘယ်နှပါးရှိလဲယုတ်တတ်7ပါး7ပါးအဲ့တော့အာယတနာရောယုတ်တတ်တဲ့အာယတနာရောเสบาเลยเนาะเอออะไรยุคตะตะเนี่ยตูดิฐานเนี่ยอายนะตูดิธรรมกวยว่าเลยสุอย่างนันอายตนะมากวยว่าล่ะฐานนี่เนี่ยสุอย่างคนบาสิทธิ์นี่เนี่ยสุอย่างโลกิเวช81บาอายตนะนี่เนี่ยสุอย่างมนายนะตะบาเวชื่อเนาะอะไรนี้ดีอ่ะเกหุบียุคเนี่ยอายนะไปจาบနော်ခုနကယုံဉာဏ်လို့ပြောရင်ခုနကဘာကြီးလဲသူခုမယုံ76ပါယုံနေနေဆိုရင်သူခုမယုံ76ပါနာနေနေဆိုရင်ဘာလဲစိတ္တသိက်စိတ္တသိက်နာနော်စိတ္တသိက်နာအဲ့တော့သူခုမယုံ76ပါနဲ့စိတ္တသိက်နာကိုဓာတ်နေနေဆိုရင်ဘာလဲဓမ္မတက်ဓမ္မတက်အာယတနာနေနေဆိုရင်ဓမ္မယေနဓမ္မယေနတူတူပဲအဲ့တော့ क्वे ွားတာနံအာယတနာလောကီသိ81ပါးမှာ क्वे ွားတယ်ဓာတ်နဲ့အာယတနာနဲ့ဒါပဲဉာဏ်အားလုံးတူတူပဲအဲ့လိုမှတ်လိုက်မယ်ဆိုရင်အများကြီးစဉ်းစားရရမလို့တော့ကျက်เสียရလည်းမလို့တော့ဟုတ်တယ်နော်အဲ့တော့ဆင်မားတို့ကအခုအာယတနာ7ပါးကိုယုတ်ဟူ၍၎င်းမနာယတနာကိုနံဟူ၍၎င်းအမယတနာကိုယုံဉာဏ်ဟူ၍၎င်းအာယတနာ12ပါးလို့အပြင်ပိုင်းခြားရှုမှတ်ရပါတယ်။နော်အဲ့တော့ကျက်เสียရလို့ဒီလားကျက်เสียရလို့လားလို့တော့ပါရှင့်အဲ့တော့စောက်ကြီးပိတ်ပြီးတော့မေးလိုက်ဦးမယ်။ဘယ်ဟာနဲ့ဓာတ်နဲ့အာယတနာဘယ်နေရာမှာကိုယ်ဝါလားမန်ရအယတနာမှာကိုယ်ဝါနဲ့အာယတနာမှာကိုယ်ဝါတာနန်တက်တဲ့အာယတနာကဓာတ်နဲ့လေဓာတ်နဲ့လေလောကီလောကီသိ81ပါးလောကီသိ81ပါးမဟုတ်ဘူးလားစိတ်ကြီးဉာဏ်ကြီးမှာမှစိတ်စီစိတ်ဉာဏ်ဆိုတာစိတ်စီစိတ်စိတ်လားစိတ်စိတ်လားဆိုရင်စိတ်ဗာစိတ်လေလောကီစိတ်ရှိစက်ပါဗာအဲ့တော့လောကီစိတ်ရှိစက်ပါမှာကိုယ်ရည်ဆိုရင်လောကီစိတ်ရှိစက်တပါးဦးဓာတ်အနေနဲ့ဆိုဘယ်နှပါးလဲဓာတ်အနေနဲ့ခုနှစ်ပါးခုနှစ်ပါးအာယတနာအနေနဲ့ဆိုရင်ဆယ်ပါးတပါးအာယတနာအနေနဲ့ဆိုရင်အာယတနာဓာတ်အနေနဲ့ဆိုရင်ခုနှစ်ပါးသစ္စာဉာဏ်နာဓာတ်နဲ့ဗာလေအေဂျတိခွေချောင်းပြင်စာဒွေပြင်စာဝိညာဉ်တစေဟုပြင်စာဝိညာဏတဲ့ပြင်စာဓာရဝဇ္ဇနဲ့တမသိဆိုင်တွေဟုနောတဲ့မနောတဲ့အင်းနဲ့68ပါးဟုနောဝိညာဏတဲ့နောဉာဏတဲ့ဟုတ်ပြီအဲ့ဆိုရင်ကျက်စရာမလိုတော့ဘူးနော်မီးမယ်ဆိုရင်တော့ကောင်းတာပေါ့မီးဘူးမီးတော့မမီးဘူးနော်ဒါပေမဲ့လူဆီမားတို့ကရှင်းတဲ့နေရာမှာတည်ဖို့လိုအပ်တယ်ဆိုတော့ကလေးရသိတဲ့နော်ပေါ့နော်ဆိုတော့196ခန္ဓာ5ပါးလူအချင်းရှိနေယူပက်ခန္ဓာကိုပိုင်းခြားရှိဖို့နဲ့နော်ယုတ်ခန္ဓာအဲ့အရာလေးရပူတော်ကြည့်မယ်တမသန္ဓုပကယုတ်18ပါး
သတိသမုဋ္ဌာန်ပူဇော်ကြည့်ပါအောင်ရှင်ဟုတ်ကဲ့ပူဇော်ပါမယ်ရှင်ဌာန၅ပါးလိုအပ်ပြည့်စုံပြီးရုပ်ခန္ဓာကိုပိုင်းခြားပုံဓမ္မတနုပတ်ဓမ္မတနုပကရုပ်၆ပါးသတ္တုသမုဋ္ဌာန်မဟာဘုတ်၄ပါးမဟာဘုတ်၄ပါးကိုမှီသောဝဏ္ဏကန္တာရတ္တဩဇာယုတ်၄ပါးပဒါတယုတ်၅ပါးအတရာဝတ္ထုယုတ်၁ပါးဘာဝယုတ်၁ပါးစီဝိတာယုတ်၁ပါးရိသမုဋ္ဌာန်တတ္တယုတ်၁ပါးဤ၁၈ပါးသောယုတ်တို့သည်ဓမ္မတဏ္ဏဉာဏ်ဖြင့်သုံးသပ်နိုင်သောကြောင့်ဓမ္မတနုပကယုတ်မည်အကြောင်းတို့ဖြင့်တရားပြီးစီးသောကြောင့်နိဗ္ဗာန်ယုတ်မည်ယုတ်အစစ်ဖြစ်သောကြောင့်ရူပယုတ်မည်နော်အဲ့တော့ဝိပဿနာရှုမယ်ဆိုရင်ဆရာမတို့သုံးသပ်နိုင်သောယုတ်များလို့ပြောရင်ဘာယုတ်လို့အချင်းယုတ်ရင်ဘာယုတ်အန္တယုတ်စေယုတ်စေသမနိဗ္ဗာန်ယုတ်ဟုတ်တယ်เนาะအဲရုပ်အစ်စ်ပေါ့ရုပ်အစ်စ်ပေါ့เนาะအဲရုပ်အစ်စ်ဒီဖြစ်တယ်နိဗ္ဗာန်ရုပ်တွေဖြစ်တယ်ဟုတ်တယ်เนาะအချင်းကျုပ်မှတ်လိုက်အဲ့တော့သုံးသပ်နိုင်သောယုံများမေးရင်ရုပ်အစ်စ်လို့ပြောရင်ချမရည်တတ်ဘူးလားချရည်တတ်တယ်လေမဟုတ်ဘူးလားเนาะအဲ့တော့မှ तू ကဘာပြန်ခွဲလဲဆိုတော့ပြန်ခွဲမယ်ပြန်ခွဲမယ်ဆိုရင်အဝိနေဘောဂယုတ်ရှိပါသတုသမုဋ္ဌံဟုတ်တယ်နော်သတုသမုဋ္ဌံအဝိနေဘောဂယုတ်ရှိပါအကြောင်း၄ပါးကြောင့်ဖြစ်တာအဲ့တော့ကမ္မသမုဋ္ဌံလို့ပြောရင်ဆံမတို့ဒီကမ္မဇယုတ်တွေကိုပြောမှာပေါ့ကံကြောင့်ဖြစ်တဲ့ယုတ်တွေဟာပဒါရယုတ်တွေပါမယ်ဟာရိယဘာဝသီဝိတကလလရေကြီးကလေးကနော်ဖြစ်တဲ့ယုတ်တွေနော်ဟိုဥပပါတိကဟာလာဥပပတ္တိအတွက်ဆိုရင်ယုတ်9ပါးလို့မြင်အဲ့ဒါပဲချရေးရမှာပဲဟုတ်တယ်မလားယုတ်စစ်အဲ့တော့ဒီသမုတ်ထံအကြောင်း2ပါးအကြောင်းဖြစ်တာတတ္တယုတ်တပါအဲ့ဒါဒီအလုံးဟာယုတ်16ပါးပဲယုတ်18ပါးထဲမှာဘာဝယုတ်ကိုလျှော့လိုက်တယ်နော်ဘာဝယုတ်နော်အဋ္ဌိဘာဝဘုံဘာဝဟုတပါးပဲပြောတာနော်ပြောဘာလို့တပါးပဲပြောလဲယောဂီရဲ့တဏ္ဏမှာ2ပါးပြိုင်ပြီးဖြစ်လို့လားမဖြစ်ဘူးဒါကြောင့်ရှုမှတ်တဲ့အချိန်မှာတဘာပဲရှိမှာပေါ့အိတ်ကြီးဖြစ်ဖြစ်ပုံပဲဖြစ်ဖြစ်เนาะအဲ့တော့တဘာပဲရှိမှာပေါ့เนาะအဲ့တော့ခုနပြောသလိုစိတ်နှမျိုးဖြစ်တဲ့ဒူတွေမရှိဘူးလားလို့ပြောမယ်ဆိုရင်အခုအချိန်မှာရှိတယ်လို့ပြောကြတယ်လေဟုတ်တယ်မလားဒါပေမဲ့ဒီချိန်မှာစိတ်ဒီတစ်မျိုးပဲရှိတာ우အဲ့တော့သူကဘာဝရုပ်တစ်မျိုးပဲပြောမှာပေါ့ဟုတ်တယ်မလားတပြိုင်တည်းဖြစ်နေတယ်မဟုတ်တာနော်သူကစိတ်ကြောင်းဝါတဲ့အချိန်ကသူတို့ကမိမစိတ်ရကြစိတ်ကိုဖြစ်ကြတာဒါပေမဲ့ဖြစ်တဲ့အချိန်မှာသူကဒါတစ်မျိုးပဲဖြစ်တယ်ဟုတ်တယ်မလားနော်အဲ့လိုမျိုးဆိုတဲ့အခါကျတော့ရှုမှတ်နေရဲ့ယောဂီပုဂ္ဂိုလ်ရဲ့ကံတမှာတစ်မျိုးပဲရှိလို့ရုပ်၁၈ပါးတည်းကဘာဝရုပ်ပြီးတဘာကိုလျှော့လိုက်တော့သက္ကံနဲ့18ပါးဒါပါပဲနော်အဲ့တော့အာတမတနုဘဂယုတ်စေပါအဲ့ဒါလေးနေဘူးတယ်နော်ပူဇော်ကြည့်ပါအောင်ရှင်ဒါလေးသင်ရက်ပါမယ်နော်ဝိညာဉ်ယုတ်နှစ်ပါဝိညာဉ်ယုတ်နှစ်ပါအကာသတ္တတပါယုပဒ္ဒလက်ဥဒ္ဒမုဒ္ဒတာကမဏ္ဍတာတုသောမှာဥပစယသတ္တတိစရတ္တာနှိစ္စတာလက္ခဏယုတ်၄ပါဤစေပါသောယုတ်တို့သည်သမသနာညာဖြင့်မတုံ့တအတူယုတ်အယုတ်များဖြစ်ယုတ်အစစ်တို့၏အခြင်းအရာအကာရယုတ်ကြတာဖြစ်ထူးခြားသောမူအရာဝိကာရယုတ်များတာဖြစ်အကြာရကိုပန်းစားကြောင်းအန္တရာပရိစေတာယုတ်များတာဖြစ်နိဗ္ဗာန်ယုတ်များမဟုတ်ကိုအနိဗ္ဗာန်ယုတ်များဖြစ်တယ်လည်းမဟုတ်ကိုနော်အဲ့တော့ဆင်မတို့ကဒါ2004မှာမေးဘူးတယ်သူကဘယ်လိုမေးလဲရှုမှတ်သုံးသပ်ရန်မဖြစ်နိုင်သောယုတ်များကိုဖော်ပြပါဆိုယုတ်တို့ရှုမှတ်သုံးသပ်ရန်ဖြစ်နိုင်သောယုတ်များဆိုရင်ဘာဝယုတ်တစ်ပါးကျင်တယ်ယုတ်အစစ်၁၈ပါးဒါပါပဲနော်
အဲ့ဒါကိုကျမတို့မေးမယ်ဆိုရင်လူလေးမေးရပါဘူးဟုတ်တယ်မလားနော်အဲ့တော့ဒီလိုဆိုတော့ကျမတို့ကဒီနေ့ဘုရားရှိခိုးပါနော်ဘုရားရှိခိုးပါမယ်ကျမတို့အဲ့တော့ဒီနေ့သင်္ကန်းစားနားမလဲရရရှင်ပြန်ပြီးနော်ကျမကဆာမင်းပွဲစစ်မကနားလဲလားနားမလဲလားသိတာသူ့ဆိုရင်ကျမကကမမေးစီကိုအားလို့နားလဲတယ်ပြအောင်ပြီနော်နားလဲတယ်အဲ့တော့နားလဲတယ်ဆိုတော့ကျမကပြူဆက်သွားတာပေါ့ဒီတန်းကျတော့ကိုကနားမလဲရင်ဆာပွဲမှာဖြေနိုင်မှာမဟုတ်ဘူးနော်ဒါကြောင့်မလို့မေးခွန်းကိုလည်းတိကျဖတ်ပါနော်ဒီကိုတေချာမဖက်ရင်ခုနလိုမျိုးမှားဖြစ်နိုင်တယ်။အဲ့တော့များသောအားဖြင့်မှားတာကတော့ခုနဝိညာဏပစ္စယနာမယူပံရဝိညာဉ်ဘယ်နှမျိုးရှိတယ်လဲဆို32ပါးရှိတယ်ဖြေကြ။เนาะအဲဝိညာဉ်ဘယ်နှပါးရှိတယ်လဲမေးတာမဟုတ်ပါဘူးเนาะ။အဲ့တော့ဟုတ်ပါပြီ။အဲ့တော့ဆင်မလို့ဒီဒီနေ့ဖျားချက်ခုပြီးအမျှပေးပါမယ်เนาะ။ယနေ့ယခုဆင်မလို့အားလုံးပြပြသမျှဓမ္မတဝနာကုသိုလ်ဓမ္မဒေသနာကုသိုလ်ဖို့စုစုတို့ကိုအားလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါဘုရား။သာသီသာသာမလို့အာဒီအလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါဘုရား။သာသီသာသီသာသီအလုံးအလုံးကြကြသမျှအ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 မျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ဘေးရန်ကုသိန်ကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကောင်းကျိုးလူရာဖြာဖြာပြည့်ဝကြပါစေကုံစည်းနှုတ်နဲ့အမြန်ကြပါစေလူစုတောင်းမိရဟုတ်လားကုံစည်းနှုတ်နဲ့တက်နေရေပေါ့နော်အကုန်လုံးเนี่ยจั่นดีจ้ะบ่เนาะจั่นดีเลยสุดแล้วจะหมดลูกธรรมมิตรอยู่เด้เนาะว่าบ่เสียมาอะล่ะกูมาตะดิยะลูกเจอล่ะเสียมาโหปูโซเสียมาไม่รู้เนาะธรรมมิตรอยู่เสียมาปัญญาทานะเนาะปัญญาทานะนี่แหละหญ่าวีอ่ะเว้ยဖြစ်တယ်จะหมดลูกกว่าดีอ่ะนี่มาปู่บาเนี่ยเนาะဆိုတဲ့အခါကျတော့ဓမ္မပူဇာရေမပူဇေခြင်းမအူเนาะအကုန်လုံးကအခုချိန်မှာတက်တဲနေเนาะအဲ့တော့ဆရာမကိုပူဇော်ခြင်းဓမ္မပူဇာအနေနဲ့ဆရာမကတော့တနေ့ကိုဖတ်နိုင်တဲ့လောက်ကြည့်စီခြင်းနဲ့เนาะ15မိနစ်ပဲဖြစ်ဖြစ်နိုင်ဝက်ပဲဖြစ်ဖြစ်တနေ့တဲ့တနေ့ပူပူပြီးတော့ဂတိလေးဖြစ်တော့အောင်ဂတိပဋ္ဌာန်၄ပါးရဲ့เนาะကိုနိုင်ရလေးတွေကိုခြင်းပါလို့เนาะစာသင်္ကာနဲ့ပဲရက်နေပါနဲ့ဘာဝနာနဲ့ပဲရက်နေပါနဲ့အဒီစိတ်ဓာတ်လေးနဲ့ရက်နေပါနဲ့လို့เนาะတော့ရှေ့ကိုဆက်ပြီးတော့တူတက်စီကျင်ပါတယ်เนาะအဲ့လိုညီလေးနဲ့ပူဇော်ကြပါလို့ဆရာမတို့လေเนาะအဲ့ဒါလေးပဲမြင်ပါတယ်ကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာတွေ့ရမှာရှင်ကျေးဇူးတင်ပါတယ်ဆရာမရှင်းတော့